ကျွန်တော်ဒီနေ့မှာနှုတ်ကပတ်တော်အတွက်ကျွန်တော်ချမ်းပိုက်ကလေးကိုရှေးဥစွာဖြင့်ကျွန်တော်ဖတ်ချင်ပါတယ်။ဒီချမ်းပိုက်ကတော့ကပ္ပဦးချမ်းအခန်းကြီး41အခန်းငယ်46ကနေပြီးတော့49မှာပါပါတယ်။ကပ္ပဦး41အငယ်46ကနေပြီးတော့49ယောသက်သည်အေဂုတုရှင်ဘုရင်ဖာရောမင်းထံ၌အခွင့်ရသောအခါအသက်30ရှိသည်။အထံတော်ကထွက်၍အေဂုတုပြည်တစ်လျှောက်လုံးသို့သွားလေ၏။ဝါပြောသော9နှစ်ပတ်လုံးမြေအသီးနှံတို့သည်အလုံးများပြားကြ၏။ခွန်နှစ်ပတ်လုံးအေဂုရုပြည်တွင်ရှိသမျှသောရိတ်ခါကိုစုယုံ၍မြို့တို့၌တူထားလေ၏မြို့ပတ်ဝန်းကျင်အလယ်၌ရသောရိတ်ခါကိုလည်းမြို့အသီးသီးတို့တွင်တူထားလေ၏စဘာကိုကသမုဒ္ဒရာတဲလုံးနှင့်အမျှအလွန်များစွာစုထား၍မရေတွက်နိုင်အောင်များသောကြောင့်မရေတွက်ပဲနေသည်ဖျားရဲ့နှုတ်ကပတ်တော်ဟာရောက်တိုင်းပေါ်မှာကောင်းချီးရှိပါစေယောသက်ရဲ့အသက်တာကိုကျွန်တော်ကြည့်တဲ့အခါမှာယောသက်ဟာအသက်18နှစ်မှာအိမ်မက်ဆရတယ်အဲ့ဒီအိမ်မက်ကဖျားသခင်ကသူ့ကိုလူအပေါင်းဟာသူ့ကိုဥညွံ့ရမယ်ဆိုတဲ့အိမ်မက်ကိုသူရတယ်။ဒါပေမဲ့အဲ့ဒီအိမ်မက်ရပြီးတာနဲ့တပြိုင်နက်သူ့ဘဝမှာတကယ်ရင်ဆိုင်လိုက်ရတဲ့ပြဿနာဟာရင်ဆိုင်လိုက်ရတဲ့အခြေအနေဟာအဲ့ဒီအိမ်မက်နဲ့ဆန့်ကျင်ဘက်ကြီးပဲ။အဲကြောင့်သင်ဘဝမှာ prophecy တွေရှိပါတယ်။ဒါပေမဲ့တစ်ခါတစ်ခါမှာဒီ prophecy နဲ့ဆန့်ကျင်ဘက်ဖြစ်တယ်လို့ထင်ရတဲ့အခြေအနေတခုကိုကျွန်တော်တို့ကလှမ်းနေရပါတယ်။အဲ့ဒီလိုယောသက်လမ်းပြီးနောက်ပိုင်းယောသက်ကအေဂုတုရောက်သွားတယ်။အေဂုတုတိုင်းပြည်ကပါပေါတိဖာရဲ့အိမ်မှာသူကျွံအလုပ်လုပ်ရတယ်။ကျွံနေတဲ့အလုပ်လုပ်တုန်းကလည်းသူအသက်တာဟာဖျားအတူရှိရတဲ့သူနဲ့ဖျားအတူရှိကြောင်းတတ်သိထင်ရှားတယ်။အဲ့ဒါဘာလဲဆိုတော့ယောသက်လူသည်မြတ်မှာတိုးပွားခြင်းရှိတယ်။ယောသက်လူသည်မြတ်အတွင်းအပြင်အရာအားလုံးမှာကောင်းကြီးမင်္ဂလာတက်ရောက်တယ်လို့ကျမ်းစာကတတ်သိထူထားတယ်။အဲ့ဒါကိုအင်ရှင်လည်းသိတယ်။ဒါနဲ့ယောသက်ကတရားလဲကြကိုပေါတိဖာရဲ့မယားရဲ့တွေးဆောင်မှုကြောင့်သူကအဲ့တွေးဆောင်မှုကိုဖျားသခင်မကြိုက်တဲ့အတွက်ညှင်းပယ်ရင်းနဲ့နောက်ဆုံးမှာတော့သူဟာမတရားသောမေထုံကြောင့်ပြစ်မှားပါတယ်ကျူးလွန်ပါတယ်ဆိုပြီးတော့သူ့ကိုသူများတွေကဆွဆွဲတဲ့အတွက်လူတွေဆွဆွဲခြင်းခံရပြီးတော့နောက်ဆုံးမှာတော့သူဟာထောင်ချသွားတယ်အဲ့ဒီထောင်မှာတရက်လဲကြကောဖလားတော်ဝန်နဲ့စားတော်ဝန်အမတ်2ယောက်ရှိတယ်အဲ့2ယောက်ထဲမှာ2ယောက်စလုံးရဲ့အိမ်မက်ကိုသူဟာအိမ်မက်အနက်ပြန်ပေးတယ်ပရော့ဖက်ပြုလိုက်တယ်သူပြောတဲ့အတိုင်းပဲတယောက်ကတကယ်အသက်ခံရတယ်တယောက်ကကျတော့ထောင်ထဲကလွတ်သွားတယ်အဲ့လွတ်သွားတဲ့တယောက်ကယောသက်ကတေချာမှားလိုက်တဲ့မင်းထောင်ကနေလွတ်ရင်ငါ့ကိုမမေ့နဲ့နော်ဆိုပြီးတော့တေချာမှားလိုက်တဲ့အချိန်မှာဖြစ်ချင်တော့အဲ့ဒီပုဂ္ဂိုလ်ကသူကဘာလုပ်လဲဆိုတော့ဖလားတော်ဝန်လို့ခေါ်တယ်။နှစ်ယောက်ဖလားတော်ဝန်နဲ့စားတော်ဝန်။စားတော်ဝန်ကတော့အသက်ခံရပြီ။ဒီဖလားတော်ဝန်ကတော့ယောသက်ကိုမေ့သွားတယ်ထောင်ကလွတ်တဲ့အခါ။ထောင်ကနေလွတ်လဲလွတ်ကောမေ့ပြီးတော့ဒါပေမဲ့ဘသူကအိမ်မက်မက်လဲဆိုလို့ရှိရင်ဖာရောဘုရင်ကအိမ်မက်မက်တယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့ဖလားတော်ဝန်ကဘာပြောလဲဆိုတော့ကျွန်တော်ထောင်ချတော့ကလည်းကျွန်တော်အိမ်မက်အနက်ပြန်ပေးတဲ့သူတယောက်ရှိတယ်။သူနာမည်ကတော့ယောသက်လို့ခေါ်တယ်။အဲ့ဒါနဲ့အဲ့ဒီယောသက်ကိုဖာရောဘုရင်ကခေါ်တွေ့တယ်။အဲ့ဒါနဲ့သူဘာလို့ရလဲဆိုတော့ဖာရောဘုရင်နဲ့သူမီတင်ထိုင်ရတယ်။အဲ့ဒီမီတင်မှာယောသက်ပေါ်မှာဖျားသခင်တွန့်တင်ထားတဲ့ဖျားသခင်ထံကလာတဲ့ဉာဏ်ပညာဖျားရဲ့ဖွင့်ပြချက်24နာရီအတွင်းမှာပဲဖျားကယောသက်ရဲ့ဘဝကိုဖြောင်းမြန်လာလိုက်တယ်။ထောင်ချနေတဲ့ညှော်နှင်းချက်မရှိတဲ့ယောသက်ရဲ့ဘဝကနေပြီးဒီ within 24 hour အတွင်းမှာယောသက်ဟာခင်ဖြစ်လာခဲ့တယ်ခင်တယောက်တော့မဟုတ်ပါဘူးဖေရောတော့မဟုတ်ပါဘူးဒါပေမဲ့ဖာရောတော့မဟုတ်ပင်မဲ့သူဟာ Prime Minister တယောက်ကဲ့သို့အဲကူတူတိုင်းပြည်ကိုအုပ်ချုပ်ရတဲ့ဖာရောရဲ့ကိုစားဖာရောဘုရင်ကသူကိုယ်တိုင်မဟုတ်ချုပ်တော့ဘူးယောသက်ကိုအုပ်ချုပ်ခိုင်းတယ်ဘေးအချိန်ကာလအတွင်းမှာအပြောင်းလဲဖြစ်လဲဆိုတော့အချိန်နဲ့အကြာကြီးမယူဘူးတကယ်ဘုရားကအပြောင်းလဲလုပ်တော့မယ်ဆိုရင်24နာရီအတွင်းမှာဘုရားအပြောင်းလဲလုပ်တယ်ဟာလေလုယာ။ကြောင့်တင့်ဘောကလည်းဒီနေ့ဘုရားသခင်တင်းနဲ့အတူမရှိဘူးလို့လုံးဝမထင်ပါနဲ့။ဘုရားကတင့်ဘောအတူအကောင်းဆုံးအကျံစီကိုသူဟာဒီနေ့ရေးဆွဲနေ။သူ့ရဲ့အကျံစီကိုသူအကောင်းဆုံးရေးဆွဲနေတယ်။ကျွန်တော်တို့အပေါ်မှာဘုရားသခင်ထားရှိတဲ့အကျံစီတွေကိုစာတန်ကကောင်းကောင်းသိတယ်။ဒါပေမဲ့ဘယ်နဲ့ဘယ်အချိန်မှာဘုရားသခင်ဘာလုပ်မလဲသူလုံးဝသဘောမပေါက်ဘူး။အဲ့ဘုရားသခင်ကအမြဲတမ်းဘာလုပ်လို့ရှိလဲဆိုတော့ base strategy ကိုသူအသုံးပြုလို့ရှိလဲဆိုတော့ suddenly ဆိုတဲ့ရုတ်တရက်ကောင်းကြီးပေးတဲ့ပုံစံကိုသူကအသုံးပြုလို့ရှိတယ်။ဘုရားသခင်ကဘယ်တော့မှလည်း he never early ဘယ်တော့မှလည်းဘုရားသခင်ကစောမလုပ်ဘူး။ဒါပေမဲ့ तू ဘယ်တော့မှလည်းနောက်မကျတယ်ဘုရား။ तू ကအမြဲတမ်း last minute လုပ်တဲ့ဘုရားသခင်ဖြစ်တယ်။ကြောင့်သင်ဘဝဟာနောက်မကျသေးဘူး။စောလည်းမစောဘူးနောက်လည်းမကြဘူးဖခင်ကရုတ်တရက် suddenly ဆိုတဲ့အချိန် last minute မှာကောက်ပြီးထိန်းဆိုပြီးတင့်ဘွားကို opposite direction ကိုပြောင်းပလိုက်လိမ့်မယ် hallelujah မကြခင်မှာတင့်ဘွားကြီးဟာ direction ပြောင်းသွားတော့မယ်မကြခင်မှာဖခင်ကအပြောင်းလဲတဲ့အသက်တာကိုအချိန်တိုးတိုးလေးတွင်းမှာဖြစ်ကနေဖခင်ကအလုပ်လုပ်လိုက်လိမ့်မယ် hallelujah
ဘာကြောင့်ဘုရားသခင်ကဒီရုတ်တရက်ဆိုတဲ့နီးဖြူဟာကိုဘုရားကဘာကြောင့်အသုံးပြုတယ်လဲဆိုရင်စာရမဏတ်ကတကယ်လို့များဘုရားသာရုတ်တရက်မလုပ်ရင်စာရံကအချိန်ရရင်သူကတားမှာဖြစ်တယ်။မြေဘုရားသခင်ကအဲ့ဒီရုတ်တရက်ဆိုတဲ့နီးလန်းကိုအသုံးရခြင်းရဲ့အကြောင်းရင်းကစာရံကိုအချိန်မရသွားအောင်ဘုရားသခင်ရုတ်တရက်နီးလန်းကိုသူအသုံးပြုတယ်။အသိရင်အတ္တတာမှာလဲဒီနေ့ကြုံနေရတဲ့အရာတွေအားလုံးကဘုရားသခင်မေ့နေတယ်လို့မထင်ပါနဲ့။မေဖျားသခင်ကတရက်ကြိုင်ရုတ်တရက်ဆိုတဲ့24နာရီအတွင်းအပြောင်းလဲဖြစ်မဲ့ကာလတွေမကြခင်လာတော့မယ်။ဘာကြောင့်ဖျားကရုတ်တရက်နီလန်းကိုသူအသုံးပြုလဲ။စာဒန်သင်ဘဝကြီးကိုဖျက်ဆီးဖို့အတွက်စာဒန်ဘက်ကပလန်ဆွဲဖို့ကြံစီဖို့အချိန်မရအောင်ဖျားကရုတ်တရက်ဆိုတဲ့နီလန်းကိုဖျားအမြဲအသုံးပြုတယ်။သင်ဘဝကြီးကိုဖျားသခင်ကမကြခင်ရုတ်တရက်ကောင်းကြီးပေးလာတော့မယ်လို့ယေရှုခရစ်တော်ရဲ့နာမတော်၌ပရောဖက်ပြုပါတယ်။ရုတ်တရက်တယ်လီဖုန်းခေါ်တွေဝင်လာတော့မယ်။ရုတ်တရက်သတင်းကောင်းတွေကြားတော့မယ်။ရုတ်တရက်စူပါနက်ချရယ်ဂစ်တွေရောက်လာတော့မယ်။ရုတ်တရက်ဘုရားသခင်ကတင့်အတွက်သူလက်ဆောင်လာပေးတော့မယ်။အဲ့ဒါတွေကတင့်ဘုရားအပြောင်းလဲလုပ်မယ့်အရာတွေ။ဟာလေလုယာရှာခါဘာရာဘာဟာစန်တာရာဘာယာ။ကျွန်ဘုရားကစာဒန်ဟာနောက်ဆုံးကျွန်တော်တို့အတွက်ဘုရားသခင်ခေါ်ထားတဲ့အကြံစီကိုမပြည့်စုံအောင်ဖျက်ဆီးဖို့အတွက်စာဒန်ဟာဘုရားသခင်ကျွန်တော်တို့အပေါ်မှာခေါ်ထားတဲ့အကြံစီကိုမပြည့်စုံအောင်စီးတားဖို့အတွက်အချိန်မရလောက်အောင်ကိုဘုရားသခင်ကရုတ်တရက်ရွက်ခနဲ့ဘုရားသခင်အလုပ်လုပ်လိုက်လိမ့်မယ်။ပင်ဒီကုတ်ဒီမှာအသင်းတော်မွေးဖွားတဲ့နေ့လေဒီတိုင်းပဲစာရန်ကတရက်ကြိုင်အသင်းတော်ပေါ်လာမှဆိုသူသိတယ်ထိုအသင်းဟာမရဏတကားမနိုင်ရဘူးလို့ပြောပြီးသား prophecy ရှိတယ်စာရန်ဟာဒီအသင်းတော်ကိုမနိုင်ရဘူးဆိုသူသိတယ်ဒါပေမဲ့အဲ့အသင်းတော်မမွေးဖွားဖို့တဲ့သူထိုင်ဆောင်နေတယ်ဒါပေမဲ့ဘုရားသခင်က suddenly ပင်ဒီကုတ်ဒီပွဲနေ့ရောက်တော့ခါလေပြင်းမုန်တိုင်းကဲ့သို့သောအတန်ဒီရုတ်တရက်ကောင်းခင်မှာလာ၍ဘုရားကရုတ်တရက်ဆိုတဲ့အလုလုချင်းကိုဘုရားသခင်အမြဲတမ်းအသုံးပြုတယ်မကြခင်တင့်အသက်တာကိုလည်းဘုရားရုတ်တရက်ကောင်းချီးပေးတော်မယ်လို့ကျွန်တော်ပြောပြခြင်းတယ်အဲ့တော့ယောသက်ကိုဘုရားသခင်ကရုတ်တရက်ဘာလုပ်လိုက်လဲဆိုတော့ထောင်ထဲကနေပြီးတော့နန်းတော်တွေကိုပို့ပလိုက်တယ်ရုတ်တရက်ကောင်းချီးပေးလိုက်တာစာရန်ကဘာမှကြံစီချိန်တော့မရလိုက်ဘူးစာရန်ဟာတနာပါလေစာရန်ဟာဘာမှလှုပ်ချိန်တော့သူမရလိုက်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်ဘုရားသခင်ကစာရန်ထက်ပို့ပြီးစမှတ်ဖြစ်တယ်စာရန်ဟာအရင်ကသူကစမှတ်ဖြစ်လာပြီထင်တာစာရန်ဟာကျွန်တော်တို့လိန်ညာလှည့်ပြားထားတယ်ဒါပေမဲ့ဘုရားသခင်ဟာပို့ပြီးတော့စာရန်ထက်အများကြီးကြိုပြီးတွတ်ထားပြီးသားတင်ဘွားမှာတစ်ခါလေးကြာရင်ဟာဖျားငါ့ကိုစကားမပြောဘူးလားမဟုတ်ပါဘူးတချို့အရာတွေကြိုပြောထားရင်တချို့အရာတွေပေးသိထားရင်စာတန်ကပလန်ချဖို့အတွက်အချိန်ရသွားမှာဆိုလို့ဖျားကတချို့ဟာတွေကိုရုတ်တရက်ကောင်းကြီးပေးတယ်။ဒါနဲ့အဲ့ချိန်မှာအခုယောသက်ကဘာဖြစ်ပြီလဲဆိုတော့ဘရင်လည်းဖြစ်လာတော့အခန်းငယ်46မှာကပောက်41အငယ်46မှာယောသက်ဒီအဂုတ္တရှင်ပြင်ဖာရောမင်းထံ၌အခွင့်ရတော့အခါသူစပြီးအခွင့်ရေးရတဲ့အခါသူအသက်ဘယ်လောက်ရှိပြီဆိုတော့အသက်30ရှိပြီ။အထံတော်ထွက်၍အေဂုတုပြည်တစ်လျှောက်လုံးသို့သူသွားလေ။သူစပြီးတော့ဘုရားသခင်ကသူ့အခွင့်ပေးတဲ့အခါမှာသူဘာလုပ်တော့လဲဆိုတော့ဝါပြောတော့ခုနှစ်နှစ်ပတ်လုံးမြေသီးနှံတို့သည်အလွန်များပြားကြ၏။ဘာဖြစ်လဲခုနှစ်နှစ်ပတ်လုံးအေဂုတုပြည်မှာရှိသမျှသောရိတ်ခါကိုစုယုံ၍မြို့တို့၌တူထားလေ။မြို့ပတ်ဝန်းကျင်တို့၌ရှိသောရိတ်ခါကိုမြို့အသီးသီးတို့တွင်တူထား၏။သူဘာလုပ်တော့လဲဆိုတော့နိုင်ငံမှာကြွေဝတဲ့ခုနှစ်နှစ်ကာလမှာသူဘာလုပ်လဲဆိုတော့အဲ့ဒီကြွေဝခြင်းအားလုံးကိုသူဘာလုပ်တော့လဲဆိုလို့ရှိရင်မြို့အသီးသီးမှာသူစားတောက်တွေအားလုံးကိုတို့ထားတယ်ယောသက်မှာဘာရှိလဲဆိုရင်ယောသက်ကအခွင့်အရေးပဲရှိတာမဟုတ်ဘူးယောသက်မှာဘာရှိလဲဆိုတော့ယောသက်မှာအိမ်မက်ရှိတယ်ယောသက်မှာယူပါယုံရှိတယ်အဲ့ဒီယူပါယုံကဟာငါအခွင့်အရေးရပြီငါမိသားစုကငါစုထားရအောင်ယောသက်ကအခွင့်အရေးရတဲ့ခါဟာငါအိမ်ထမင်းစားဖို့အတွက်ငါသိမ်းထားအောင်ငါမိသားစုစားဖို့အတွက်တို့ထားရအောင်လို့သူအဲ့လောက်ပဲသူမတွေးဘဲနဲ့ယောသက်မှာရှိတဲ့အိမ်မက်ကဘာလဲဆိုလို့ရှိရင်တကဘာလုံးဆိုင်ရာတနိုင်ငံလုံးဆိုင်ရာတကဘာလုံးဆိုင်ရာအတွက်သူဟာတွေးတက်တဲ့အတွက်ဖခင်အတူဒီအခွင့်ရေးပေးလို့ရတယ်တချို့ညီကောင်မောင်နှမတွေဘာကြောင့်အခွင့်ရေးမရလဲဆိုတော့ကျွန်တော်တို့မှာအိမ်မက်တွေမရှိဘူးကျွန်တော်တို့မှာယူပါယုံတွေမရှိဘူးကျွန်တော်တို့မှာလူတွေအတွက်ဝန်တာမရှိဘူးအဲ့မယ့်ယောသက်မှာငါစားဖို့ပဲမဟုတ်ဘူးဒီအစားအသောက်တွေဟာတရက်အစားခေါင်းပါချင်း9နှစ်ရောက်လာပြီဆိုရင်အဲ့ကာလမှာငါနိုင်ငံသားတွေမငတ်ဖို့အတွက်ငါလူမျိုးတွေမငတ်ဖို့အတွက်တခြားနိုင်ငံကလာတဲ့သူတွေလည်းမငတ်ဖို့အတွက်ငါအဲ့အတွက်တာဝန်ယူရမယ်အဲ့အတွက်ငါပြင်ဆင်ရမယ်အဲ့အတွက်ငါဆက်ကပ်ရမယ်ငါအဲ့အတွက်အားဆက်ရမယ်ငါအဲ့အတွက်လုံလောက်ဝိရရှိရမယ်ယောသက်ကလေဖျားသခင်ဘာကြောင့်သူ့ကိုချီးမြှောက်လို့ရလဲအခွင့်အရေးပေးလို့ရတယ်လဲဆိုရင်ယောသက်မှာအိမ်မက်ရှိတယ်ယောသက်မှာ vision ရှိတယ်အဲ့ဒီ vision ကသူ့အိမ်အတွက်ပဲမဟုတ်ဘူးအဲ့ဒီ vision ကသူ့အတွက်ပဲမဟုတ်ဘူးယောသက်ဘဝရဲ့အသက်ရှင်ခြင်းဟာတစ်ကမ္ဘာလုံးဆိုင်ရာအတွက်ဖြစ်တယ်ဒါကြောင့်တကဘာလုံးဆိုင်ရာအတွက်ဖိတ်သိမ့်လို့ရတယ်တကဘာလုံးဆိုင်ရာကိုကူညီဖို့အတွက်ဖခင်ကောင်းချီးပေးလို့ရတယ်အချို့တွေကတကဘာလုံးဆိုင်ရာကိုကူညီဖို့နှလုံးသားမရှိဘူးဒါပေမဲ့ဖခင်သခင်ကိုတကဘာလုံးဆိုင်ရာကူညီလို့ရတယ်ကောင်းချီးမင်္ဂလာတော့တောင်းတယ်
ဖယားတခင်ကိုကျွန်တော်တို့ကအကြီးအကျယ်ဆုတောင်းနေကိုတော့ကောင်းကြီးပေးပါဒါပေမဲ့အဲ့ဒီကောင်းကြီးကိုဘယ်အတွက်သုံးရမလဲဆိုတဲ့ vision မရှိဘူး။ညောင်ဖယားကကျွန်တော်တို့လက်ထဲကိုဘာမှအပ်လို့မရ။ဖယားကကျွန်တော်တို့လက်ထဲကိုကောင်းကြီးပေးလို့မရတဲ့အကြောင်းရင်းကကျွန်တော်တို့ရဲ့အတ္တမှာ vision မရှိလို့ယူပါယုံမရှိလို့ဒီနေ့နှုတ်ကပတ်တော်နားထောင်ရင်းနဲ့ဖယားတခင်ကယူပါယုံစပေးပါစေလို့ဆုတောင်းပေးတယ်။အဲ့ဒီယူပါယုံကတော့ယောသကမြို့တိုင်းမြို့တိုင်းမှာသူအစားအသောက်တွေသွားတို့ထားတယ်သူအလုပ်ကြိုးစားတယ်ယောသရဲ့ financial breakthrough ရတဲ့အကြောင်းရင်းဟာယောသမှာ planning ရှိအကုန်လုံးကိုသူတွားပြီးတော့တို့ထားပြီးတော့ငါတော့အခွင့်ရေးရပြီကွာငါမိသားစုအကောင်းဆုံးစားရဖို့ကွာငါမိသားစုအကောင်းဆုံးနေရဖို့ကွာလို့သူမတွေးပဲနဲ့သူရတဲ့ယူပါယုံသည်ငါနိုင်ငံငါတို့လူမျိုးတွေတပားမျိုးသားတွေသူတို့အတ္တမှာလည်းကောင်းကြီးလို့တယ်သူတို့အတ္တလည်းပြောင်းလဲဖို့လို့တယ်သူတို့အတ္တမှာလည်းကောင်းကြီးရအောင်လို့အဲ့အတွက်ငါကြိုးပြင်ဆင်မယ်ငါစက္ကန့်မယ်ဆိုရဲရောတက်မှာပါရှိတယ်ဆို bigger vision ရှိတယ်ကြီးမြတ်တဲ့အိမ်မက်တွေရှိတယ်ကြီးမြတ်တဲ့ယူပါယုံတွေရှိတယ်ကျွန်တော်ဒီနေ့ဝင်ကားမယ်နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကပါလဲဆိုလို့ရှိရင် mountain moving faith လို့ခေါ်တယ်တောင်များကိုရွေးစေသောယုံကြည်ခြင်းတောင်များကိုရွှေ့တော်ယုံကြည်ခြင်းဘုရားသခင်ကရှမာကုမာလည်းပါတယ်ရှမာသဲမှာလည်းပြောတယ်ယုံကြည်ခြင်းရှိ၍မုံညင်းစေးလောက်သာယုံကြည်ခြင်းရှိပြီးတော့ထိုတောင်ကိုနေရာမှရွှေ့လော့ပင်လယ်၌ကျလော့လို့ဆိုရင်ထိုသူဆိုတဲ့အတိုင်းဖြစ်လိမ့်မယ်ယေရှုကပြောလေယုံကြည်ခြင်းပါ၍သင်တို့တောင်းသမျှတို့ဟာရကြလိမ့်မယ်ယေရှုကအဲ့တော့ဘာယုံကြည်ခြင်းနဲ့ပတ်သက်ပြီးသူသင်ပေးလဲဆိုတော့မုံညင်းစေးလောက်ယုံကြည်ခြင်းရှိအရေးကြီးတာယုံကြည်ခြင်းရဲ့ပမာဏအရေးမကြီးဘူးအရေးကြီးတာယုံကြည်ခြင်းရှိဖို့လိုတယ်ယုံကြည်ခြင်းကိုယ်မှာရှိနေတဲ့ယုံကြည်ခြင်းပမာဏကြီးလာဖို့ဆူတောင်းစရာမလိုယုံကြည်ခြင်းပမာဏလည်းကြီးသွားစရာမလိုရွှေ့ခြင်းနဲ့ပမာဏကြီးသွားဖို့လိုတယ်အချို့တွေမှာရှိတဲ့ယုံကြည်ခြင်းပမာဏကတိတ်ကြီးတယ်ဆူတောင်းတဲ့ပမာဏကတိတ်များတယ်ဒါပေမဲ့ရွှေ့ခြင်းတဲ့ပမာဏမရှိဘူးဘိတ်တိတ်ပေးပါဘိတ်တိတ်ပေးပါဘိတ်တိတ်ပေးပါဘိတ်တိတ်ခြင်းပမာဏတိတ်ကြီးတယ်ဒါပေမဲ့ရွှေ့ခြင်းနဲ့ယူပါယုံမရှိဘူးမဖယားကျွန်တော်တို့ပေးချင်တာကအရန်ကြီးတဲ့ယုံကြည်ခြင်းကိုပေးချင်တာမဟုတ်ဘူးဖယားသခင်ကအရန်ကြီးတဲ့ယူပါယုံပေးချင်တာယေရှုကတပည့်တော်တွေကိုမင်းတို့ထဲမှာတော့ယုံကြည်ခြင်းအကြီးအကဲမပေးဘူးမင်းတို့ထဲမှာမုံညင်းစေးလောက်ပဲငါပေးတာမယ်ဒါပေမဲ့မင်းတို့ငါပေးချင်တဲ့ယူပါယုံကတောင်တွေကိုရွှေ့မဲ့ယူပါယုံငါပေးချင်တယ်မင်းတို့ငါတောင်တွေကိုရွှေ့သိချင်တယ်မင်းတို့ငါတောင်တွေကိုဖြိုချင်တယ်မင်းတို့ငါဒီနေ့အကြီးမားတဲ့အလုပ်တွေကိုထွက်လုပ်စေချင်တယ်ဒါကြောင့်ယောသက်ကအရေးချင်းအရေးရှိလို့မဟုတ်ဘူးဒါပေမဲ့ယောသက်ကကြီးမားတဲ့အိမ်မက်ရှိတဲ့အတွက်ဖခင်ကယောသက်ကိုကြီးမားတဲ့နေရာမှာပိုရှင်ထားပေးလို့ရတယ်တော့တင်ဒီနေ့ဘေးပိုဆန်ကိုရောက်နေတယ်လဲဆိုတာတင်မှာဘာအိမ်မက်တွေရှိတယ်လဲဘာယူပါယုံတွေရှိတယ်လဲဟောဖယားကကျွန်တော်တို့ရဲ့လက်ထဲကိုကြီးမားတဲ့အခွင့်အရေးတွေမထည့်ထားပေးဘူးဖယားကျွန်တော်တို့လက်ထဲမှာမုံညင်းစေးဆိုတဲ့သေးငယ်တဲ့အခွင့်အရေးတွေပဲပေးထားတယ်သေးငယ်တဲ့ယူပါသေးငယ်တဲ့ယုံကြည်ခြင်းပဲပေးထားတယ်အမေဖယားသခင်ကအဲ့ဒီယုံကြည်ခြင်းကိုဘာနဲ့ equation ချထားလဲဆိုတော့ကြီးမားတဲ့တောင်ကြီးတွေနဲ့ဖယား equation ချထားအတိတ်ပဲပါလို့ဆိုတင်းရဲ့တင်းငယ်တဲ့မုံညင်းစိတ်ဟာကြီးမားတဲ့တောင်တွေရွှေ့ဖို့အတွက်ညီမြတယ်လို့ဘုရားပြောနေခြင်းပဲဒါကြောင့်တစ်ခါတစ်ခါမှာကျွန်တော်တို့ကအမြဲတမ်းကျွန်တော်တို့ရွှေ့ရမယ့်တောင်တွေတိတ်ကြီးတယ်လို့ပဲကျွန်တော်တို့မြင်ပြီးတော့ကျွန်တော်တို့ကိုယ်ကိုယ်ကြောက်ကျွန်တော်တို့အမြဲတမ်းငါသေးတယ်ငါသေးတယ်ငါသေးငယ်တယ်လို့ကျွန်တော်တို့အမြဲတမ်းဝန်ခံကြငါသေးသေးလေးပဲငါမလုံနိုင်ဘူးငါမလုံနိုင်ဘူးတချို့တွေကဘာသိလဲတက်လားပြဿနာကြီးတာလည်းသိတယ်ဖယားသခင်ကပိုကြီးမြတ်တာလည်းသိတယ်မပြဿနာကဘာလဲဆိုတော့ဖယားသခင်ကလည်းကြီးတာသိပြီးသားပြဿနာတွေကြီးတယ်ဆိုတာလည်းသိတယ်အဲ့ပြဿနာတွေကိုဖယားသခင်အောင်မြင်နိုင်တယ်ဆိုတာလည်းသိတယ်မပြဿနာ तू ဘာမသိဘူးလဲဆိုတော့ तू အဲ့ပြဿနာတွေထက်ပိုကြီးတယ်ဆိုတာ तू မသိဘူး तू ကို तू ကြတော့အမြဲတမ်းသေးတယ်လို့ပဲထင်တယ်တိမ်ငယ်တယ်ဒါကြောင့်ဖယားကဘာလို့လိုက်လဲဆိုလို့ရှိရင်အဲ့ဒီမုံညင်းစေးဆိုတာကတဲ့တောင်ကြီးတောင်ကိုရွှေ့လို့ရတယ်ပင်လယ်မှာတောင်ပစ်ချလို့ရတယ်မင်းရဲ့မုံညင်းစေးလောက်ရှိတဲ့ယုံကြည်ခြင်းကကြောင့်တင်းရဲ့အတ္တတာမှာတခါလေတင်းလက်ထဲမှာရှိတဲ့ပတ်စံသိပ်များခြင်းမှာများမှာပါတခါလေတင်းမှာရှိတဲ့ပညာအရေးချင်းကသိပ်များခြင်းမှာများမှာပါလူတွေနဲ့လောကကြီးနဲ့ရင်မောင်းတန်းဖို့အတွက်ရှင်နိုင်ခြင်းမှာရှင်နိုင်မှာပါအ
အဲ့ဒါကိုကြည့်မယ်ဆိုရင်သင်ဟာမုံမြင့်စေပဲဒါပေမဲ့ဘုရားကအဲ့ဒီမုံမြင့်စေကိုမြင့်စေခြင်းနဲ့သင်ရဲ့လက်ထဲမှာရှိတဲ့အရေးချင်းတွေကိုမြင့်စေခြင်းနဲ့သင်ရဲ့လက်ထဲမှာရှိတဲ့ငွေရေးချေးကိုဘုရားမြင့်စေခြင်းနဲ့အဲ့ဒီဟာတွေကဘာလုံးနိုင်လဲဆိုတော့ကြီးမားတဲ့တောင်တွေကိုရွှေ့လိုက်တယ်ဒီနေ့လက်ထဲမှာရှိတာကိုမကြည့်ပါနဲ့ဒီနေ့သင်ဘာတွေရွှေ့ခြင်းတလဲဘာတွေလှုပ်ခြင်းတလဲဆိုတော့အိမ်မက်တွေစပြီးတော့ဒီနေ့မှာခြာရည်ပါဒီနေ့ကစပြီးတော့အဲ့အိမ်မက်တွေကိုစပြီးခြေလှမ်းလှမ်းပါအဲ့ဒီယူပါယုံတွေကိုစပြီးတော့ခြေလှမ်းလှမ်းပါဟာလေလုယာဟာလေလုယာအရှောတကဘာရှိလဲဆိုတော့ထောင်မှာရှိကလေးကကျွန်လုတ်ကလေးကဘာကြောင့်သူအကောင်းဆုံးသူအလုပ်လုပ်ခဲ့လဲအကောင်းဆုံးသူဘာကြောင့်အသက်ရှင်ခဲ့တယ်လဲဆိုရင်မကြခင်မှာသူဟာဖခင်ငါ့ကိုအိမ်မက်ပေးတာတယ်အဲ့ဒါဘာလဲဆိုလူတွေကငါ့အရှိမပြတ်ဝရမယ်ငါဟာလောကယူကောင်းချီးဖြစ်စေမယ်သူကျောက်သူဘရင်ဆက်ဆချင်းဖြစ်တဲ့နေ့မှာသူဘာအတွက်တူလဲဆိုတော့လူပေါင်းများစွာကောင်းကြီးရဖို့အတွက်တူတယ်။ဒီကမ္ဘာလုံးဆိုင်ရာကိုကူညီဖို့အတွက်သူစပြီးတူတယ်။သူ့ရဲ့ plan တွေသူ့ရဲ့ရေးဆွဲနေတဲ့စီမံကိန်းတွေနဲ့သူ့ရဲ့အလုပ်စူးစမ်းခြင်းတွေအားလုံးဟာဒီကမ္ဘာလုံးဆိုင်ရာကောင်းကြီးရဖို့အတွက်သူစီမံကိန်းစဆွဲတယ်။သင်တတ်တာမလေးဒီနေ့ကစပြီးတော့လူပေါင်းများစွာကောင်းကြီးရဖို့အတွက်စီမံကိန်းတွေစဆွဲလာဖို့ဘုရားသခင်ကသင်ရဲ့အမြင်ကိုဒီနေ့ဖွင့်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်။လူပေါင်းများစွာကောင်းချီးဖြစ်စေဖို့အတွက်မတိုးတက်လာတဲ့သူတွေရဲ့အတ္တတာနဲ့ဘုရားသခင်ကောင်းချီးပေးလို့မရတဲ့သူတွေရဲ့အတ္တတာအများကြီးလူတွေကိုကောင်းချီးမဖြစ်စေချင်လို့ဘုရားကအာဗြဟံကိုစပြီးတော့အာဒံကိုဘုရားကစပြီးကောင်းချီးပေးတယ်။ဘာပေးလဲဆိုလို့ရှိရင်အချင်းတို့များပြားစွာမွေးဖွားကြလို့မျိုးကြီးကိုပြည့်စေပြီးနိုင်ကြလို့ဘုရားရဲ့ပထမဦးဆုံးလူသားပေါ်မှာထားရှိတဲ့အကြံစီဟာမျိုးကြီးကိုပြည့်စေ၍ဖះကမင်းရဲ့အိမ်လို့မပြောမင်းရဲ့မိသားစုလို့မပြောမင်းရဲ့ပတ်ဝန်းကျင်လို့မပြောမင်းကမြေကြီးကိုပြည့်စေပြီးမင်းကပေးချင်တဲ့ vision ဟာတကဘာလုံးဆိုင်ရာ vision ပင်တေကုတ်တိနေ့မှာတန်ရှင်းသောဝိညာဉ်တော်မတော်လောင်းခင်မှာယေရှုကတန်လွင်တောင်မှာတပည့်တော်တွေကိုဘာပြောလဲဆိုလို့ရှိရင်ထို့သောမရှိတော့လဲသင်တို့ပေါ်သို့တန်ရှင်းသောဝိညာဉ်တော်ဆင်းသက်တော်ကသင်တို့ဒီတကိုးကိုခံရ၍ယေရုရှလင်မြို့မှာစသောယူရပြည်ရှမာရိပြည်မြေကြီးစွန့်ထိုင်အောင်ငါဤတက်တည်ဖြစ်ကြလိမ့်မယ်မင်းတို့ငါပေးချင်တဲ့တန်ရှင်းသောဝိညာဉ်တော်တကိုးဟာမင်းတို့ယေရုရှလင်မှာတက်တည်ခံဖို့ပဲမဟုတ်ဘူးမင်းတို့ငါပေးချင်တဲ့ဗိတ်သိက်တကိုးဟာယူရပြည်မှာပဲတက်တည်ခံဖို့မဟုတ်ဘူးမင်းတို့ဖခင်เจ้าအတွက်ပဲမဟုတ်ဘူးမင်းတို့ငါပေးချင်တဲ့တန်ရှင်းသောဝိညာဉ်တော်ဆိုတာရှမာရိမြို့အတွက်ပဲမဟုတ်ဘူးမင်းတို့ငါပေးချင်တဲ့တန်ရှင်းသောဝိညာဉ်တော်ဆိုတာမြေကြီးစွန့်တိုင်အောင်တက်တည်ခံဖို့အတွက်ဖြစ်တယ်ငါမင်းတို့ပေးချင်တဲ့ power က unlimited ငါမင်းတို့ကိုပေးချင်တဲ့ power ကအကန့်အသတ်မဲ့တဲ့ဗိတ်သိက်ခြင်းမျိုးမင်းတို့ငါပေးချင်တဲ့တကိုးတော်ဟာအကန့်အသတ်မဲ့တဲ့တကိုးတော်မျိုးအဲကြောင့်သင်ရဲ့အတ္တမှာရှိတဲ့ယုံကြည်ခြင်းထက်သင်ဒီနေ့ target ထားမှာငါဘာတွေကိုရွှေ့ချင်လဲသင်ရဲ့အထဲမှာရှိတဲ့ power သင်အထဲမှာရှိတဲ့ယုံကြည်ခြင်းဒီကြီးမားတဲ့အရာတွေကိုရွှေ့လို့ရတဲ့ဒီနေ့အကန့်အသတ်မရှိတဲ့အရာတွေကိုပင်လည်းလှုပ်လို့ရတယ်အကန့်အသတ်မရှိတဲ့နမိတ်လက္ခဏာတွေပင်လည်းဖြစ်လာနိုင်တယ်အဲကြောင့်မလို့ဘောင်ထဲမှာမနေပါနဲ့ဘောင်နေတဲ့မှာမနေပါနဲ့အဲ့ဒီဘောင်တွေကိုကြော်လွန်ပြီးအသက်ရှင်ပါ supernatural ဆိုတာ natural ကိုကြော်လွန်ပြီးအသက်ရှင်တဲ့ဘဝဖြစ်တယ်ဒါကြောင့်ဘုရားသခင်တင့်ကိုပေးခြင်းတဲ့ power ကဘောင်နေတဲ့မှာနေဖို့မဟုတ်ပါဘူးဘုရားခင်တင့်ကိုပေးခြင်းတဲ့ယုံကြည်ခြင်းကတည်တည်လေးတွေရွှေ့ဖို့မဟုတ်ပါဘူးတောင်တွေကိုရွှေ့ဖို့ဖြစ်ပါတယ်ဒီနေ့ကစပြီးတော့အဲ့ဒီယုံကြည်ခြင်းနဲ့စပြီးအသက်ရှင်တဲ့ကြီးကိုမောင်းတော်မများဖြစ်ပါစေလို့ယေရှုနာမ၌ကောင်းချီးပေးတယ်အကျွန်တော်ဒီနေ့မှာကြီးမားတဲ့အလုပ်တွေကိုနည်းနည်းလေးနဲ့လုပ်ခဲ့တဲ့သူတွေအကြောင်းကိုကျွန်တော်ပြောပြချင်တယ်။အထူးသဖြင့်အစားအသောက်နဲ့ပတ်သက်တဲ့နေရာကနေကျွန်တော်ပြောပြချင်တယ်။အစားအသောက်ကဏ္ဍနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြချင်တယ်။ဓမ္မရာဆိုရင်စတုဒ္ဒဆောင်အခန်းကြီး၄ကိုတစ်ချက်လောက်ကြည့်ပေးပါဦး။ဓမ္မရာဆိုရင်စတုဒ္ဒဆောင်အခန်းကြီး၄အခန်းငယ်1ကိုကျွန်တော်ဖတ်စီခြင်း ਨੇ အေလိရှေကလည်းတင့်အဖို့အဘဲတော့ငါပြူရမည်ဒီတင့်အိမ်၌အဘဲဥစ္စာရှိသည်ဟုမေးလင်ကိုရောကျမအိမ်၌စီအိုးတစ်လုံးမှတပါအဘဲဥစ္စာမရှိပါဟုပြောဆိုတော့အေလိရှေကလည်းတွားတော့အိမ်ကြီးချင်းရှိသည်များတို့တွင်လက်တော်အိုးတို့ငှားယူတော့ညစွာသောအိုးတို့ကိုငှားယူတော့ကိုရင်တို့ရောက်တော့ကသားတို့ကိုခေါ်ပြီးတကားကိုပိတ်ပြီးမှငှားယူတော့အိုးများအထဲသို့စီကိုအပြည့်လောင်းထား၍ထားလို့ဟုစီရင်သည့်အတိုင်းထုံမိမ့်မှသည်တွား၍သားတို့ဒီအိုးမြောက်ကိုယူခဲ့ပြီးမှမိမကြီးသားတို့နဲ့အတူအိမ်ထဲသို့ဝင်ယူတကားကိုပိတ်လျက်စီလောင်းလေ၏အိုးမြောက်၌စီပြည့်သောအခါအိုးတစ်လုံးကိုယူခဲ့လော့ဟုသားအဆိုနှင့်အိုးအလတ်မရှိပါဟုအိုးလတ်မရှိပါဟုပြောတော့စီသည်တန့်လျက်နေ၏
ထိုမိမလည်းလာ၍ဘုရားသခင်ဘလူကိုကြားပြောလင်သူကထိုစီကိုတွား၍ရောင်းပြီးလင်အကျွေးကိုဆက်လော့ကျွင်းသောစီကိုအမိပြု၍တင်းတင်းနှင့်သားတို့သည်အသက်မွေးကြလော့ဟုဆို၏အင်းဒီရှဲချီမှမုတ်ဆိုးမတစ်ယောက်ကသူ့ရဲ့အကျွေးရှင်ဟာသူ့သားတွေကိုပါတင်းတော့မယ်အကျွေးသူမဆက်နိုင်တဲ့အတွက်အင်းဒီရှဲချီကိုစကားလာပြောတော့အင်းဒီရှဲကဘာပြောလဲဆိုတော့မင်းအိမ်မှာဘာရှိလဲလို့မေးတယ်ဒါနဲ့သူ့အိမ်မှာဘာရှိလဲဆိုတော့ CO တအိုးကလွယ်ပြီးကျမအိမ်မှာဘာမှမရှိပါဘူးလို့ပြောတယ်။မဖျားအေလိရှဲဖျားသခင်ရဲ့လူကဘာပြောလဲဆိုတော့မင်းအဲ့ဒီ CO ကိုအခြားအိုးတွေထဲမှာထည့်ပြီးတော့သွားငှားလိုက်အိုးတွေငှားပြီးအဲ့အိုးတွေထဲမှာဒီ C ကိုလောင်းထည့်ပြီးတဲ့ချိန်ဟာရှိတာမဟုတ် CO တအိုးပါဆိုနေမှ CO တစ်လုံးကအခြားအိုးတွေသွားငှားတော့ကုန်သွားပြီဆိုဘယ်လိုလုပ်မလဲ။ဒါပေမဲ့အေလိရှဲကမုတ်ဆိုးမအိမ်မှာရှိတာတော့ CO တအိုးပဲမုံညင်းစေပဲမအီလီရှေကဘာလို့ဖို့စဉ်းစားလဲဆိုလို့ရှိရင်တောင်တွေကိုရွှေ့စေခြင်းနဲ့အကျွေးတွေကိုရွှေ့စေခြင်းနဲ့အကျွေးတွေကိုလွင့်ထွက်သွားစေခြင်းနဲ့ဒီအမျိုးသမီးဟာအိမ်မှာ CO တအိုးပဲဒါပေမဲ့အိမ်အမျိုးသမီးဟာအကျွေးဆက်ယုံနိုင်တာမကဘဲနဲ့အကျွေးကြည်သွားတဲ့အပြင်သူ့မိသားစုရဲ့စောင်းဝင်းနေရေးအတွက်ပါဘုရားသခင်ကကောင်းချီးပေးတယ်ဘယ်ရနေစားခဲ့လဲဆိုတော့သူအထင်သေးတဲ့အရာသူမလုံနိုင်ပါဘူးလို့ထင်တဲ့အိမ်မှာရှိတဲ့တန်ဖိုးမရှိတော့ဘူးလို့ထင်တဲ့အရာကနေဖျားသခင်ရဲ့လူဟာဝိညာဉ်တော်အားဖြင့်ဖွင့်ပြချက်ရပြီးစကားပြောတယ်။အဲ့ဒါဘာလဲဆိုတော့အဲ့ဒီစီကိုရောင်းပြီးအကျွေးဆက်ပို့တဲ့အခါနဲ့မင်းမိသားစုစားဝတ်နေရေးအတွက်အသက်မွေးပါလို့အသက်မွေးပါဆိုပြီးတော့ပရောဖက်ပြုခဲ့တယ်။ဒီအမျိုးသမီးဟာရှိတာတော့စီတအိုးပဲ။ဒါပေမဲ့သူ့မှာဘာအိမ်မက်တွေရှိလာလဲ။ငါအကျွေးဆက်မယ်။ငါမိသားစုစားဝတ်နေရေးကလုံလောက်ယုံမကပို့ရှံလာလိမ့်မယ်။ရှိတာတော့နည်းနည်းလေးပဲဒါပေမဲ့များများလို့ဖို့အတွက်ယူပါရုံရတယ်တတနေ့မှာထပ်ကြည့်စီချင်တယ်အခန်းကြီးလေးအခန်းငယ်42ကနေပြီးတော့44အထိတပန်ဘာလရှလိရှမြို့မှာလူတယောက်ဒီလာ၍ဦးသီးသောမူရဆန်နဲ့လှုပ်တော့မုတ်လုံး20နှစ်အိတ်နိုင်ထဲ့တော့အသီးနှံများကိုဘုရားသခင်လူထံသို့ဆောင်ခဲ့၏အီလိရှေကလည်းဤလူများကိုကြွေးလောက်ဟုဆိုလေဂျွန်ကအဘဲတို့နီးကျွန်တော်ဒီလူတရားကိုဤမြနဲ့ကျွေးနိုင်ပြီလို့ဟုမေးလင်အီလိရှဲကဤလူများကိုကျွေးတော့ထာဝရဘုရားမိန်တော်မူသည်ကထိုသူတို့သည်ဝါဆိုစားရတော်လဲစားစရာကြံကျွင်းလိမ့်မည်ဟုမိန်တော်မူကြောင်းကိုပြောဆိုတော်ဟာလေလုယာဒီမှာဘာပဲရှိလဲဆိုလို့ရှိရင်မုတ်ကလေးအလုံး20ဝါအလှူငွေရလို့အမေအေးမုတ်အလုံး20ကိုအီလိရှဲကသူ့လက်ထဲကိုရတဲ့အချိန်မှာသူ့မှာဘာယူပါယုံရှိလဲဆိုတော့ငါလူအယောက်တရားကိုကျွေးမယ်အမေဂျွန်ကဘာလာပြောလဲဆိုတော့ကိုတော်တဲ့ဒီမုတ်ကလေးနည်းနည်းလေးနဲ့ကျွန်တော်လူအယောက်တရာအောင်ဘလို့သွားကြွေးမှာလဲတဲ့မအေးလိရှေကလက်ထဲမှာရှိတာကမုံညင်းစေပဲဟဲ့ तू ရွှေ့ချင်တာကတောင်ကြီးလေကို तू ရွှေ့ချင်တာ तू ဘာပြောလဲဆိုတော့အဲ့ဒါတဲ့အဲ့ဒီမှာရှိတဲ့ prophet တွေကဝါစွာစားပြီးတော့ဒီလူတွေဟာဝါစွာစားပြီးတော့ပို့တော်ပို့ဦးမယ်တဲ့ hallelujah तू တပည့်ကမယုံနိုင်ဘူးယုံကြည်ခြင်းဆိုတာဘာလဲMountain moving things are bale. Down they go shwe me yong ji chin so da bale. Shwe chin ne taung shi wo lo le. Ai shwe chin ne taung ni atwa che lan sa lan mo lo at de. Chino ro ga ta chain long su taung ne. Ta chain long chan da phat de. Ha ba me lat twe bwa ma ba ma ma shwe chin bu. Shwe bo atwa pyin ja de. Da cha mo lo phaya thi ga chino ro kaung chi pe lo ma ya. Phaya ki chino ro chi myaw lo ma ya u. Shwe bo atwa pyin ja de.တော်ဝင်ဘာမှမယူခြင်းဘူးမအေးလိရှဲကတော့ဒီလူရောက်တရားကိုတော်ဝင်ယူခြင်းတယ်မသူရှိမှတကယ်တော့ဘာမှမရှိဘူးဒါပေမဲ့အဲ့လူတွေကိုကျွေးဖို့အတွက်အစတည်းကယူပါယုံရှိတဲ့အတွက်ဖခင်ကျွေးနိုင်ဖို့အတွက်လက်ထဲကိုလူတယောက်ကိုစေလွတ်ခြင်းအဖြစ်အလှူငွေလာပို့ပေးတယ်အဲ့အလှူငွေကမုတ်အလုံး20ပဲမအေးလိရှဲမှာ vision ရှိအဲ့ဒါဘာလဲဆိုတော့တောင်များကိုရွှေ့တဲ့ယုံကြည်ခြင်းငါဒီတောင်ကြီးကိုငါရွှေ့ငါဒီရားတွေကိုငါတာဝန်ယူခြင်းငါဒါတွေအတွက်ပေးခြင်းငါဒါအတွက်ငါမျိုးစေ့ခြင်းငါဒီလူတွေကိုဝါဆိုစားစေခြင်းစားခိုင်းတာတော့မှတော့မင်းတို့တော့ရတဲ့အလှငွေလေးကမဟုတ်အလုံး20ပဲနော်စွတ်မစားနဲ့နော်လို့ तू မပြောဘူး तू မှရတာလေးကနည်းနည်းလေးအမေ तू ပါဇက်ကပြောနေတဲ့စကားကိုအသေးချာကြည့်ကြည့်ပါဒီလူတွေဟာဝါဆိုစားပြီးတော့ပို့ရှံသွားဦးမယ်ဘာပြောလဲဒီမှာရေးထားတဲ့ပုံစံထိုသူတို့ဒီဝါဆိုစားကြတော့လေစားစရာကြံကျွင်းလိမ့်မည်ဟုမိန်တော်မူကြောင်းကိုပြောဆိုတော်ကျွန်သည်လူများရှိမှထဲ၍ထာဝရဘုရားစကားတော်နှင့်ညီထိုသူတို့သည်ဝါစွာစားကြ၍စားစရာကြံကျွင်းလျက်ရှိပို့တော်ပို့တယ်
ဒါဆိုဘဝမှာ miracle ဘာကြောင့်မမြင်သေးလဲ financial နဲ့ပတ်သက်တဲ့ miracle ဖျားသခင်ရဲ့ provision နဲ့ပတ်သက်တဲ့ miracles ဘာကြောင့်ကျွန်တော်မမြင်ရသေးလဲဆိုတော့ကျွန်တော်ဘေးအရာမှတောင်းဝင်မယူခြင်းကြောင့်ကိုယ်အိမ်အတွက်တော့ဟုတ်ပါတယ်ဒါမဲ့ကြီးမားတဲ့ miracle တွေကိုမြင်ဖို့ကတောင်းဝင်ယူမယ့်အရာတွေရှိဖို့လိုတယ်မိသားစုအတွက်စတင်တောင်းဝင်ယူမယ်ဆိုအဲ့မိသားစုနဲ့ပတ်သက်တဲ့ဖျားသခင်ထောက်ပံ့တဲ့အရာစမြင်ရမယ်ဧဝံဂေလိနဲ့သာသနာတွေအတွက်တာဝန်ယူခြင်းနဲ့ဆိုအဲ့အတွက်ဘုရားသခင်ကထောက်ပံ့တဲ့နမိတ်လက္ခဏာတွေကိုစတင်မြင်ရလိမ့်မယ်။ဒါဆိုရင်အခုကြာခဲ့ပြီဘဝမှာခရစ်ယာန်အသက်တာထဲမှာတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတဲ့ယုံကြည်သူတယောက်ရဲ့ဘဝမှာလည်းကြာခဲ့ပြီ။ဒါပေမဲ့ဘုရားသခင်ဟာသင်ဘဝမှာကြီးမားတဲ့အရာတွေကိုမပြဘူးဆိုတာဟာသင်ဟာကြီးမားတဲ့အရာတွေကိုမမြင်လို့ဖြစ်တယ်။ဒီနေ့ကစပြီးတော့ယေရှုခရစ်တော်မြင်တယ်လို့သင်လည်းမြင်နိုင်ဖို့အတွက်ဘုရားသခင်ဖွင့်ပေးပါစေသင်မျက်စိကို။ဂေဟာဇီကမမြင်ဘူးအေလိရှေကဗာပြောလိုက်လဲဆိုတော့မင်းခဏတွေတွေ့ရမယ်နမိတ်လက္ခဏာကျွေးပလိုက်ကျွေးပင်မဲ့ပူတော်ဝဲမင်းတွေ့ရလိမ့်မယ်ကုံသွားမှာမဟုတ်ဘူးကျွေးပင်မဲ့ကြံ့ကျွမ်းလိမ့်မယ်ဟာလေလုယာဟာလေလုယာဒီနေ့အစပြီးတော့ mountain moving faith နဲ့ spirit of giving ပေးကမ်းတဲ့စိတ်ဝိညာဉ်ကိုဒီနေ့အစပြီးရပါစေချို့တွေဘာကြောင့်ငွေရေးကြီးမှာဆက်ပြီးတော့ထိုးဖောက်မှုမရလဲဘာလို့ခြေလမ်းအသက်တွေဆက်မလန်းနိုင်လဲ spirit of givingပေးကမ်းခြင်းစိတ်ဝိညာဉ်မရှိကြဘူး mountain moving faith တော့လိုချင်ကြတယ်ဒါပေမဲ့ပေးကမ်းဖို့အတွက်မလှမ်းရဲကြဘူးမယုံရဲကြဘူးယုံရဲစမ်းပါအဲ့မုတ်အလုံး20နဲ့ပတ်သက်ပြီးယုံရဲစမ်းပါတင့်လက်ထဲမှာဘုရားသခင်ကောင်းချီးပေးထားတဲ့အလုံး20ကိုဒီနေ့လူ100ကိုကျွေးဖို့အတွက်ဒီနေ့ကစပြီးစိတ်ကူးစားခြင်းရအောင်လူ100ကိုအခုကျွေးပြီးတဲ့ညီကောင်မောင်နှမတွေကလည်းလူအယောက်1000ကိုကျွေးဖို့အတွက်စပြီးစိတ်ကူးခြင်းရအောင်လူအယောက်1000ကိုကျွေးနိုင်နေတဲ့သူတွေကလည်းဒီနေ့လူအယောက်1000ကိုကျွေးဖို့အတွက်စိတ်ကူးစားခြင်းရအောင်အဲ့ဒါဘာလဲ mountain moving faith သင်ရဲ့တောင်တွေကိုရွှေ့ခြင်းနဲ့ယုံကြည်ခြင်းပဲဒီနေ့ကစပြီးတာဝန်ယူခြင်းနဲ့အရာတွေရွှေ့ခြင်းနဲ့ဟာတွေမရှိဘဲနဲ့ဘလို့လို့ဘုရားသခင်ကကျွန်တော်တို့အထဲထဲမှာရွှေ့နိုင်တဲ့ခွန်အားပေးပါလေဘာမှမရွှေ့ခြင်းလားရွှေ့ဖို့အတွက် plan မှမရှိတာရွှေ့ဖို့အတွက်ယူပါယုံမှမရှိတာအကြခင်မှာဒီဇင်ဘာလကိုသွားတော့မယ်ဒီဇင်ဘာလပြီးရင် 2021 ကိုသွားတော့မယ်။ဒါပေမဲ့လေအချို့တွေရဲ့ယုံကြည်ခြင်းနဲ့အချို့တွေရွှေ့နေတဲ့တောင်တွေဟာ2021ရဲ့တောင်တွေမဟုတ်အချို့တွေရွှေ့နေတဲ့တောင်ဟာ2019ရဲ့တောင်တွေကိုပဲပြန်ရွှေ့နေတာ။အချို့တွေကကျွန်တော်တို့တလုံးကဟောခဲ့တယ်။ကျွန်တော်တို့ဟာအနာဂတ်ထဲမှာအသက်ရှင်မဲ့သူဖြစ်တယ်။အနာဂတ်ကိုကြုံမြင်ပြီးအနာဂတ်ထဲမှာအသက်ရှင်ခွင့်ရတဲ့သူဖြစ်တယ်လို့ပြောပေမဲ့အချို့တွေကအတိတ်ထဲမှာကြံခဲ့တဲ့သူတွေအများကြီးပဲ။2019က vision နေနဲ့အသက်ရှင်နေသူတွေအများကြီးပဲ2018က vision နေနဲ့အသက်ရှင်နေသူတွေအများကြီးပဲ2018ကတောင်တွေတော့မှရွှေ့လို့မပြီးသေးဘူး2021အတွက်ဘယ်နှစ်ယောက်ကဒီနေ့အသင့်ဖြစ်ပြီလဲ2021မှာဘာတောင်တွေရွှေ့မှာလဲဒီဇင်ဘာလလာမယ့်ဒီဇင်ဘာလမှာဘာတောင်တွေရွှေ့မှာလဲဘာအိမ်မက်တွေရှိအရှင်ပြတနာတွေပဲလားအရှင်လောက်ပဲလားအရှင်တော့ကအဲ့မုတ်အလုံး20ကအေလိရှဲနဲ့ဂေဟာဇီနဲ့စားလို့ဝါရင်အခုအဲ့မုတ်အလုံး20ကအေလိရှဲကယူပါယုံရှိတယ်။ငါလူရောက်တရားကိုငါကျွေးချင်တယ်။တရားမှာယေရှုခရစ်တော်နဲ့တပည့်တော်တွေတင်တန်းလုပ်တယ်။အဲ့ကျမ်းစာတင်တန်းမှာလူရောက် 9,000 လာတယ်။ဒါတော့မှမိမနဲ့ကလေးကိုထဲမှာရှိဘလောက်တောင်များလဲဒီတင်နန်းဒီတင်နန်းအရန်ကြီးတယ်ဒီ conference ကအကြီးစားကြီးကျွန်တော်တို့ခင်အတိုင်းတာနဲ့ပြောမယ်ဆိုရင်တော့တော်တော်ကြီးတဲ့ conference လို့ပြောလို့ရတယ်အဲ့ conference မှာယေရှုကဘာပြောလဲဆိုဒီလူတွေကငါနဲ့လိုက်လာ3ရက်ရှိပြီအစားမစားအောင်လူတွေကအရန်စာငတ်ကြတယ်နှုတ်ကပတ်တော်နဲ့ပတ်သက်ပြီလူတွေကဖျားသခင်ရဲ့နှုတ်ကပတ်တော်နဲ့ပတ်သက်အရန်စာငတ်လုံးလုံးအမေယေရှုကတပည့်တွေကိုပြောတယ်ဒီလူတွေစားဖို့ငါတို့ကြွေးရအောင်ယေရှုမှာ vision ရှိတယ်လူဘလောက်ကျွေးဖို့လဲဆိုလူရောက်9000မှာကအခြားလူတွေပါပိုင်ပုံများပြီကလေးတွေပါထည့်ရင်ပုံများတယ်လူရောက်9000မှာကဘာလို့ကလေးတွေပါထည့်ရင်ပုံများတယ်လို့ကျွန်တော်ပြောချင်လဲဆိုလို့ရှင်အဲ့ဒီလူ9000စားဖို့အတွက်လာပေးသွားတာအကလေးလေးလက်ထဲရမဟုတ်လူတွေကသာထည့်မကြည့်ချင်တာသူကြောင့်အဲ့9000ထဲမှာအဲ့ကလေးလေးရှိမှမုံ9လုံးနဲ့9နှစ်ကောင်ပါလာတာအဲ့ဒါကိုအန်ဒရူးကမလာတာမလာပြီးယေရှုလက်ထဲကိုထည့်တဲ့အချိန်မှာယေရှုကတပည့်တွေပြောငါဒီနေ့ကြွေးချင်တယ်မတပည့်တွေကဘာပြောလဲဆိုတော့ကိုတော်တဲ့ဒါဆိုကျွန်တော်ဈေးသွားမှရမှာကျွန်တော်အပြင်သွားမှာမဟုတ်ဘူးတဲ့ငါဒီလူတွေကိုကြွေးဖို့တော့မင်းတို့လောက်ရမယ်ဟာလေလုယာယေရှုကဒီနေ့လူရောက်9000တောင်းဝင်ယူချင်တယ်
ู5000လောက်ရှိတဲ့အသင်းတော်ကိုယေရှုကတာဝန်ယူခြင်းတယ်မယေရှုရဲ့တပည့်တွေရောဒီနေ့ယုံကြည်ခြင်းရှိရလား mountain moving faith မနေ့ကလည်း5ယောက်ဒီနေ့ကတော့ဆရာကြီးနဲ့ပင့်မန်းဝိုင်း3ယောက်လောက်ရအောင်ဆရာဘာပဲပြောဒီခေါက်တော့1ယောက်ပဲလောက်ရအောင်နောက်တစ်ခေါက်ကြောင့်ဆရာကြီးကိုယ့်အနေကိုယ်တော်အနိုင်နိုင်ဆရာကြီးကိုရောရဲ့ကိုကနဲ့ကိုတော်အနိုင်နိုင်ကိုရောက5000နေ5000နေလာမလုံးနဲ့ကိုဟာနဲ့ကိုတော်အနိုင်နိုင်ဘွားကိုဒီနေ့ရောက်သွားတဲ့သူတွေအများကြီးပဲအဲ့ဒါဘာကြောင့်လဲဆိုလို့ရှိရင်တင်ဟာပြဿနာအသစ်တွေကိုစိတ်မခေါ်ရင်ပြဿနာအဟောင်းတွေထဲမှာတိုက်ပွဲဝင်ရလိမ့်မယ်ဒီခါတော့ပြန်ပြောပြချင်တယ်ပြဿနာအသစ်တွေကိုစိတ်မခေါ်ရင်ပြဿနာအဟောင်းတွေအတွက်ဘွားကိုရုန်းကန်နေရလိမ့်မယ်ဒီနေ့ကစပြီးတော့ရန်သူကိုပြဿနာအသစ်ထဲကိုခေါ်လာရရန်သူကိုပြဿနာအသစ်ထဲကိုသင်မခေါ်သွားရင်ရန်သူကပြဿနာအဟောင်းတွေကိုသင်ကိုပြန်ခေါ်လာပြီးတိုက်ခိုင်းနေမယ်တိုက်ကြတာတော့တိုက်ကြတာပဲဒါပေမဲ့ဘေးအတွက်တိုက်ပွဲဝင်နေကြွာသွားတယ်ဣသရေလနိုင်ငံကိုတရက်မှာရှောလူလက်ထက်မှာဂေါလိယက်ကစိတ်နာခေါ်တယ်ဘာကြောင့်လဲဆိုတော့ဣသရေလလူမျိုးတွေဟာအရင်ငြိမ်ဝတ်သွားပြီဘယ်မှစစ်မတိုက်တော့ဘူးဣသရေလလူမျိုးတွေဟာယူပါယုံမရှိတော့ဘူး။သွားတိုက်เสียရန်သူမရှိတော့ဘူး။သွားလည်းမတိုက်ချင်တော့ဘူး။အဲ့ချိန်မှာဘာစားဖြစ်တော့လဲဆိုလို့ရှိရင်ဣသရေလနိုင်ငံကိုရန်သူဟာလာစိန်ခေါ်တော့တယ်။အော်နောက်ဆုံးတော့တိုက်ရတာပဲ။ဒါပေမဲ့တိုက်ရတဲ့နေရာကွာသွားတယ်။ဖခင်ကတင့်ကိုနေမြေအစ်စ်တွေအတွက်တိုက်ပွဲဝင်စေချင်တယ်။ယူပါယုံအစ်စ်တွေအတွက်တိုက်ပွဲဝင်စေချင်တယ်။ next level အတွက် next devil နဲ့တိုက်ပွဲဝင်စေချင်တယ်။ဒါပေမဲ့အချို့က next level အတွက်တိုက်ချင်တဲ့ဆန္ဒမရှိတဲ့အတွက်အရင် level ကိုပြန်ဆင်းပြီးတိုက်ပွဲဝင်ရတယ်။နောက်ဆုံးတော့တိုက်ရတာပဲ။ဒါပေမဲ့ဘာမှအမျက်မရအောင်အရင်ဟာပဲပြန်ရတယ်။ဒါကြောင့်တိုက်ရတာချင်းအတူတူ next level အတွက်ယုံကြည်ခြင်းစထားရအောင်။တိုက်ရတာချင်းအတူတူ next level အတွက်တဲ့တတမှာမုတ်အလုံး20ဟာလူ20ကိုကျွေးခဲ့ပွေးငါဒီနေ့ငါမှတော့အများကြီးမရှိဘူးဒါပေမဲ့ကိုတော့ဒီနေ့ကစပြီးကျွန်တော်လူ100ကိုကျွေးချင်တယ်ကိုတော့ကျွန်တော်ဒီနေ့ကစပြီးလူ1000ကိုကျွေးချင်တယ်ကိုဒီနေ့ကစပြီးလူ1000ကိုကျွေးချင်တယ်ဒီနေ့ကစပြီးလူ3000ကိုအေးဝင်ကလေးဟောချင်တယ်လူ1000ကိုအေးဝင်ကလေးဟောချင်တယ်ကိုတော့မြန်မာနိုင်ငံကိုအေးဝင်ကလေးဟောချင်တယ်ဒါမှမဟုတ်မလေးရှားနိုင်ငံကိုအေးဝင်ကလေးဟောချင်တယ်တင်းရဲ့ယုံကြည်ခြင်းကိုဒီနေ့ကစပြီးတိုက်ပွဲအစ်စ်အတွက်စထားရအောင်တိုက်ပွဲအစ်စ်နဲ့ vision အစ်စ်မှာတင်းရဲ့ယူပါယုံမထားရင်တင်းအိမ်ကိုရန်သူကလာတိုက်ဖို့စိန်ခေါ်လိမ့်မယ်အဲ့ခါကျရင်တင်းတိုက်ရလိမ့်မယ်ဘယ်မှာတိုက်ရလဲအိမ်ထဲမှာတိုက်ရမှာအိမ်ထဲမှာတိုက်ပြီးအိမ်ကပြဿနာတွေပဲရှိရအချို့တွေမှာတိုက်နေရတယ်ဘယ်အတွက်တိုက်ရလဲတခါလာလဲဆူတောင်းခံရင်ကျွန်တော်မိသားစုပါလေတခါလာလဲဆူတောင်းခံရင်ကျွန်တော်အိမ်ရလေဘာဖြစ်လို့လဲသူများအိမ်အတွက်တိုက်ပွဲမဝင်တော့သူ့အိမ်ပြဿနာပဲတစ်ချိန်လုံးဖြေရှင်းနေရတာဗောဒီနေ့ကစပြီးတော့သူများအိမ်မှာသူများနိုင်ငံnext level တိုက်ပွဲတွေအတွက်ဆင်နွှဲရအောင်တင့်ရဲ့ယုံကြည်ခြင်းကို next level တိုက်ပွဲတွေအတွက်ဆင်နွှဲမယ်ဆိုရင်တင့်အိမ်အတွက်တိုက်ပွဲတွေတင့်အလုရှုပ်เสียမလို့တော့ဖခင်ကောင်းချီးပေးပြီးသားဒါပေမဲ့တိုက်เสียမှရှိတော့အိမ်မှာပြန်တိုက်ရတယ်ဒါကြောင့်ဂေါလိယက်ကသူတို့နိုင်ငံကိုလာဖို့စိတ်မခေါ်ဘူးဂေါလိယက်ကဣသရေလနိုင်ငံကိုလာစိန်ခေါ်တာဣသရေလလူမျိုးတွေတိုက်တော့တိုက်ရတယ်သူများနိုင်ငံရဲ့မြေကိုဘာမရဘာမှအစ်စ်တွေမပိုင်လာဘူးတိုက်တော့တိုက်ရတယ်ဒါပေမဲ့ဘာမှမပိုင်ဆိုင်လာဘူးမတော်လို့ရှုံးသွားရင်ပါတော့ပါသွားဦးမယ်ဒါကြောင့်မလို့တင်ဟာတိတ်ပြီးတော့ငြိမ်ဝတ်နေပြီယူပါယုံမရှိတော့ဘူးတိုက်ပွဲအစ်စ်တွေအတွက်စိန်ခေါ်မှုတွေမရှိတော့ဘူးလုပ်ငန်းအစ်စ်တွေအတွက်စိန်ခေါ်မှုမရှိတော့ဘူးအမှုတော်နဲ့ပတ်သက်ပြီးတော့ဘာစိန်ခေါ်မှုမှမရှိတော့ဘူးဆိုရင်မကြခင်တင့်အိမ်နဲ့ပတ်သက်တဲ့တိုက်ပွဲအတွက်တင်အလုရှုပ်ရလိမ့်မယ်ဒီနေ့ကစပြီးအဲ့ဒီမလိုအပ်တဲ့unnecessary တိုက်ပွဲတွေအတွက်ဒီနေ့ကစပြီးတော့အဲ့တိုက်ပွဲတွေထဲမှာအချိန်ကုန်နေတဲ့ဘဝကနေလွတ်မြောက်ပါစေလို့ယေရှုနာမ၌ကောင်းချီးပေးတယ်။အချို့ယုံကြည်သူမိသားစုတွေအချို့ညီကောင်မောင်နှမတွေအဲ့တိုက်ပွဲတွေနဲ့အလုရှုပ်တယ်။အဲ့ပြဿနာတွေနဲ့နေ့တိုင်းအလုရှုပ်နေတယ်။ဘာဖြစ်လို့လဲဆိုတော့တိုက်เสียရန်သူအသိမရှိတော့လို့တိုက်เสีย vision မရှိတော့လို့တိုက်ပွဲအဟောင်းတွေထဲမှာပဲအချိန်ကုန်နေကြတယ်။ဒီနေ့ကစပြီးတော့တိုက်ပွဲအစ်စ်တွေကိုခြေလှမ်းလိုက်ရအောင်အိမ်မက်အစ်စ်တွေကိုစပြီးတော့မက်ရအောင်ယူပါယုံအစ်စ်တွေကိုစပြီးမက်ရအောင်ဖခင်တင့်ကိုဖခင်သခင်ပေးခြင်းနဲ့ဗိသိက်ခြင်းကယေရုရှလင်အတွက်ပဲမဟုတ်ဘူး။ဖခင်တင့်ကိုပေးခြင်းနဲ့ဗိသိက်ခြင်းကယူဒပြည်အတွက်ပဲမဟုတ်ဘူး။ဖခင်တင့်ကိုပေးခြင်းနဲ့ဗိသိက်ခြင်းကရှမာရိပြည်အတွက်ပဲမဟုတ်ဘူး။ဖခင်တင့်ကိုပေးခြင်းနဲ့ဗိသိက်ကတစ်ကဘာလုံးဆိုင်ရာဖခင်သခင်တင့်ကို world vision ထားစေခြင်းနဲ့ဖခင်သားပြည့်ကြီးမားတဲ့ယူပါယုံနဲ့အသက်ရှင်စေခြင်းနဲ့ hallelujah hallelujah ကြောင့်အေလိရှေလူအယောက်100ကိုကျွေးဖို့အတွက်ဆုံးဖြတ်လိုက်တယ်အဲ့ခါမှာလူအယောက်တရာကိုကျွေးနိုင်တဲ့ဗိသိက်ခြင်းကိုဘုရားသူ့ပေးလိုက်တယ်။
ယေရှုခရစ်တော်လူယောက်9000ကိုကျွေးခြင်းနဲ့ပိတ်သိမ်းခြင်းကိုစိန်ခေါ်တယ်ကျွေးနိုင်ရတဲ့အခွင့်ဘုရားသခင်ပေးလိုက်တယ်တင်းရဲ့အသက်တာမှာလဲဒီနေ့ဘာဖီရှင်အသက်တွေဒီနေ့စရပြီလဲဘလို့အိမ်မက်အသက်တွေဒီနေ့စရပြီယူပါယုံအသက်တွေစရပြီလဲဒီနေ့ပြန်ပြီးစဉ်းစားစေချင်တယ်နောက်ထပ်တစ်ယောက်ကျွန်တော်ကြီးစေချင်တယ်အဲ့ဒါဘာမှလဲဆိုတော့ဓမ္မရာဆိုရင်တတိယဆောင်အခန်းကြီး19မှာဓမ္မရာဆိုရင်တတိယဆောင်အခန်းကြီး19မှာကြီးစေချင်တယ်ဒါကတော့အေလိယပါဇရတမျိုးသူမုံဆိုးမရဲ့အိမ်မှာအေလိယသွားခဲ့တဲ့အသက်တာအခန်းငယ်ဘလောက်ကိုကြည့်မလဲဆိုရင်အခန်းငယ်ရှိကနေစဖတ်မယ်အခန်းငယ်10ထိုကထာရာပြားဤနှုတ်ကပတ်တော်သည်ရောက်လာ၏အသင်ထားတော်ဇီးဒုံပြီဇရတမျိုးသူသွား၏နေလော့ထိုမျိုး၌နေသောမုံဆိုးမတစ်ယောက်သည်တင့်ကိုကြွေးမွေးမိအကြောင်းငါမှားထားတော်မူပြီဟုမိန့်တော်မူသည့်အတိုင်းဘုရားသခင်အေလိယကိုပြောတယ်သွားတဲ့မုံဆိုးမအိမ်သွားတဲ့အဲ့ဒီမုံဆိုးမအိမ်မှာမင်းုံတဲ့အခုဒီအစာခေါင်းပါတဲ့ကာလ3နှစ်ခွဲအစာခေါင်းပါတယ်အဲ့ဒီ3နှစ်ခွဲမှာကျွန်တော်ထင်တာ6လလောက်က तू ကခေရိတ်ချောင်းမှာကြာသွားပြီ6လလောက်ကြာကြည့်အာသူ့ကိုမနေ့တခါညတခါအမြဲတမ်းလာကြွေးတယ်မဟုတ်။အဲ့ဒီမှာကြတော့မုံဆိုးမအိမ်မှာကြောက်ပိုးကြတယ်။ဘလောက်တောင်ကြာလဲဆိုလို့ရှိရင်အခန်းကြီး18အငယ်10မှာပါတယ်။ဘာပြောလဲဆိုတော့အင်တန်ကာလကြာပြီ3နှစ်စိတ်တော့အခါဒီမှာပါပြီ3နှစ်စိတ်တော့အခါအေလိယသူရောက်လာတော့ထာဝရဘုရားကြီးနှုတ်ဘွဲ့တော့တင်းဒီအာဟတ်မင်းအားကိုကိုသွားပြတော့အေလိယဘုရားပြောပြီးမင်းအာဟတ်ရှိကိုသွားတော့ဘလောက်ကြာသွားလဲဆိုမုံဆိုးမအိမ်မှာ3နှစ်ကြာသွားတယ်အဲ့မုံဆိုးမအိမ်ကိုသူစက်သွားတဲ့ချင်းဖျားတိကံတေချာပြောပြီးတာမင်းကမုံဆိုးမအိမ်မှာငါမင်းကိုကြွေးပါမုံဆိုးမအိမ်မှာမင်းကိုငါထောက်ပတ်ပါအဲ့မေမုံဆိုးမအိမ်ရောက်တော့မုံဆိုးမနဲ့သူနဲ့စကားပြောတဲ့အချိန်မှာကျွန်တော်အရင်သဘောကျအဲ့ဒါဘာလဲဆိုလို့ရှိရင်အခန်းငယ်17မှာမိမသည်ရေကိုယူခြင်းကသွားစဉ်တွင်တဖန်ဟိ၍မုတ်တဖဲ့ကိုလဲမုတ်တဖဲ့ကိုလဲအေလိယမှာနည်းနည်းတော့ယုံကြည်ခြင်းနည်းနည်းနည်းနေလားမသိဘူးအများကြီးမတောင်းရဘူးနည်းနည်းယူခဲ့တဲ့မုတ်တဖဲ့ကိုတဲ့လနဲ့ယူခဲ့ပါဟုပြောဆိုနေသူလည်းယုံကြည်ခြင်းနဲ့ပေါ့ဘုရားကကြွေးမယ်လို့မှားထားတော့သူလည်းယုံကြည်ခြင်းနဲ့တောင်းလိုက်တာဖြစ်ကျင်တော့အဲ့ဒီ information ကမုံဆိုးမအိမ်ကိုမရောက်သေးဘူးကောင်းကင်တမန်ကလည်းနည်းနည်းနှီးသွားတယ်အေလိယပုံမြန်သွားတယ်ကောင်းကင်တမန်ကလာပြီးတော့မုံဆိုးမတော်မမာသေးဘူးအေလိယလာမယ်နော်လာရင်တေချာကြွေးလိုက်နော်လို့ဘာမနှိုးစော်ရသေးဘူးဘုရားမနှိုးစော်တဲ့အိမ်ကိုသူရောက်သွားတာဘာလို့ဆိုတော့ဘုရားမနှိုးစော်ခင် तू ကအရင်ဆုံးမြန်လွန်းလို့ဒီ prophet ကိုတော့ကျွန်တော်ရေးလဲလေးစားတယ်တဖက်ကယုံကြည်သူတော်ဘုရားမနှိုးစော်ပါသေးဘူးယုံကြည်သူတော်မဟုတ်တာမယုံကြည်သူအိမ်မယုံကြည်သူဇရတမျိုးသူမုံဆိုးမရဲ့အိမ်ကိုအေလိယကဝုန်းနဲ့သူကမြန်သလားမမင်းနဲ့ရောက်သွားတာကြွေးမယ်လို့ပြောတော့ချက်ချင်းရောက်သွားတာအဲ့ဒီလိုရောက်လဲရောက်သွားဟိုမုံဆိုးမအဲ့ဒီ information မရသေးဘူးမသိဘူးမသိတော့မုတ်ယူခဲ့ပါလို့ပြောလဲပြောအငယ်စနစ်မှာမိမကတင်းဘုရားသခင်ထာဝရဘုရားအသက်ရှင်တော်မူသည့်အတိုင်းမုတ်ပြားတပြားမှမရှိတာလေမုတ်ပြားတပြားမှမရှိတာအိုးထဲမှာမုံညက်လက်တဆုပ်ဘူးနိုင်စီအနေငယ်တာရှိကျမနဲ့တားငယ်ဖို့ဖုတ်ရစားလို့တော့ငါ၎င်းစားပြီးမှသေလို့တော့ငါ၎င်းထင်းစားနှစ်ခုကိုယခုပဲခွေပါတည်ဟုပြောတယ်မုတ်ပြားတပြားမှမရှိအုပ်တဲ့အိုးထဲမှာမုံညက်လက်တဆုပ်ကလေးပဲရှိတယ်ဘူးထဲမှာလည်းစီလေးကနည်းနည်းလေးပဲအဲ့ဒါခဏနေကျမအခုမီးမွေးနေတာအဲ့ဒါလှုပ်စားမလို့အဲ့ဒါစားပြီးရင်သွားတော့မှကျမတို့နှစ်ယောက်ကအေလိယမှာဖျားစကားရှိတယ်။မင်းကအဲ့ဒီအိမ်မှာကြွေးမယ်။ဟဲ့မျောလင်းချက်လုံးဝမရှိတော့ဘူး။ prophecy များမှားသွားပြီလား။ဖျားအတန်များလွဲသွားပြီလား။ကိုတော့ဇရတလားဇရဆလားတခုခုတော့ကိုတော့လွဲစကလုံးလေးမှားသွားလားမသိဘူး။ तू ပြန်စဉ်းစားမှာပဲ။ဖျားသည်ငါ့ကိုပြောတဲ့ information မှားနေပြီလား။ဖျားသည်ငါ့ကိုပြောတဲ့မြို့နာမည်များမှားသွားတာလား။ဒါမှမဟုတ်မုတ်ဆိုးမကိုပြောချင်တာလား။ဘရင်မကိုပြောချင်တာလား။နမင်များလွဲနေလားကိုတော့ तू မစင်စားဘူးဘုရားသခင်ငါ့ကိုဒီအိမ်ကိုလွှတ်လိုက်တာဒီအိမ်မှာငါ့ကိုအစာခေါင်းပါတဲ့ကာလမှာ तू ငါ့ကိုကြွေးပါအဲ့တော့မင်းအိမ်မှာရှိတဲ့မုံညက်လက်တဆုပ်ကလက်တဆုပ်စာမုံညက်ကလေးပဲရှိပေမဲ့အဲ့လက်တဆုပ်စာမုံညင်းစေးနဲ့ယုံကြည်ခြင်းကဘာရွှေ့လို့ရလဲဆိုတော့တောင်တွေကိုရွှေ့လို့ရတယ်ဒါမဲ့အေလိယမှာဘာလဲဆိုငါလာတာဟေးမင်းမုံညက်လက်တဆုပ်စာလေးကိုစားဖို့လာတာမဟုတ်ငါ3နှစ်ထမင်းစားဖို့လာတာဟာလေလုယာငါ3နှစ်လုံးလုံးထမင်းစားဖို့ငါလာတာမင်းအိမ်ကိုငါလာတာအလကားလာတာမဟုတ်မင်းအိမ်မှာ3နှစ်လုံးလုံးကအဝစားဖို့လာတာဟာလေလုယာဟာလေလုယာအေလိယဘာပြောလိုက်လဲဆိုတော့ငါလာတာဒီအိမ်ကိုလာတာဒီနေ့ထမင်းစားပြီးတော့ပြန်သွားမှာမဟုတ်ငါဒီအိမ်ကိုလာတာဘုရားသခင်ငါ့ကိုမှားပြီးတာမင်းရဲ့အိမ်မှာရှိတဲ့အိုးထဲမှာရှိတဲ့မုတ်တွေမကုံရအောင်ဒီ3နှစ်လုံးဒီအစာခေါင်းပါတဲ့ကာလမင်းအိမ်မှာရှိတဲ့မုတ်တွေမကုံရအောင်အေလိယမှာ
तू တွေးလိုက်တဲ့မုတ်ကလေးကနည်းနည်းလေးပဲမဲ့ तू မြင်တဲ့ vision ကငါတို့သုံးနှစ်စားလို့ရတယ်နေတင့်ရဲ့လက်ထဲမှာရှိတဲ့ယုံကြည်ခြင်းနဲ့တင့်လက်ထဲမှာရှိတဲ့အရေးချင်းတွေဟာနောင်လာမဲ့သုံးလေးနှစ်မှာလူပေါင်းများစွာကိုကောင်းကြီးဖြစ်စေမယ်ဆိုတဲ့ယုံကြည်ခြင်းစထားတော့မယ်ဆိုရင်ဒီနေ့ကစပြီးတော့ငါသာသနာတွေအတွက်ပေးကမ်းတဲ့သူတစ်ယောက်ဖြစ်လာမယ်ဒီနေ့ကစပြီးတော့ငါဟာစင်ရဲသားတွေကိုပေးကမ်းတဲ့သူတစ်ယောက်ဖြစ်လာမယ်ငါဒီနေ့သင်ဟာလုပ်ငန်းရှင်တစ်ယောက်စီးပွားရေးသမားတစ်ယောက်ငါဒီနေ့တရက်ကြိုင်ငါလူပေါင်းစီးပွားရေးသမားပေါင်းများစွာကိုငါမွေးထုတ်တဲ့သူဖြစ်လာမယ်လုပ်ငန်းရှင်တွေများစွာဖျားသခင်ရဲ့ kingdom အတွက်ပြန်ပြီးတော့မျိုးစေ့ချေပါဝင်မဲ့ဖျားသခင်အတွက်နိုင်ငံတော်ရဲ့အေးဝင်ကလေးတရားအတွက်လုံးဝပါဝင်မဲ့သူတွေများစွာပေါ်ထွက်လာသင်ရဲ့အိမ်မက်တွေကဒီနေ့စပြီးပြောင်းတော့မယ်ယူပါယုံတွေကစပြောင်းနေမှာဆိုဖျားသခင်တင့်လက်ထဲမှာရှိတဲ့ဟာလုံးဝမကုံစေတော့အဲ့ဒါကိုကြီးမားတဲ့အလုပ်တွေကိုဖျားသခင်ကလုပ်စေတော့မယ်ဒီနေ့ကစပြီးဒီနေ့လူတွေရဲ့ပြဿနာကိုကြီးတယ်လို့မြင်တယ်အသက်ရှင်တဲ့ဖခင်ကိုလည်းကြီးပြတ်တယ်လို့မြင်တယ်။ဘသူ့ကိုတော့မကြီးမြတ်ဘူးလို့မြင်တယ်။ကိုတော့အမြဲတမ်းသေးငယ်တယ်လို့ပဲမြင်တယ်။အဲအေလီယာကတော့အဲ့ဒီမုံညက်လက်တဆုပ်ကလေးကိုအကြီးလို့မြင်တယ်။အဲ့ဒီမုံညက်လက်တဆုပ်လေးကိုသုံးနှစ်စားရမယ်ဟာလို့သူမြင်တယ်။ကြောင့်တင့်ရဲ့လက်ထဲမှာအခုရှိတဲ့နောက်ဆုံးအရာတွေဟာနောက်ဆုံးဆိုတဲ့အရာတွေဟာဒီနေ့ကစပြီးအဲ့နောက်ဆုံးဆိုတဲ့အရာကိုဘယ်အတွက်အသုံးပြုမလဲလို့ယူပါယုံစပြောင်းပါ။ယူပါယုံကိုစပြီးတော့ပြောင်းလဲလိုက်ပါ။ဒီဟာလေးဟာခဏနေစားပြီးသေရမယ်ဟာမဟုတ်တော့ဒီဟာမကြခင်မှာဒီလက်တဆုပ်စာမုံညက်ကလေးဟာမကြခင်မှာ၃နှစ်လုံးလုံးငါတို့မိသားစုအဝစားရမယ်ဟာဖြစ်တယ်မကြခင်မှာဒီမုံညက်လက်တဆုပ်လေးဟာအေးဝင်ကလေးဟောပြောနေတဲ့ prophet တွေကိုကျွေးမယ်ဖယားသခင်ရဲ့လူတွေကိုကျွေးမယ်ဟာဖြစ်လာမယ်ဒီမုံညက်လက်တဆုပ်လေးဟာတရက်ကြလို့ရှိရင်ဖယားသခင်ရဲ့နိုင်ငံတော်မှာကြီးမားတဲ့လုပ်ငန်းတွေမှာပါဝင်ဖို့အတွက်ဖြစ်လာမယ်ဒါဝိလိုပဲဘာယူပါအောင်ရှိလဲဆိုတော့ဖယားသခင်ရဲ့အိမ်တော်ကိုစောက်ပေးခြင်းနဲ့ရှိတဲ့အရာလေးတွေကိုစပြီးစုခဲ့တယ်ရှိတဲ့ပတ်စံနဲ့စပြီးမြေခွက်ကိုဝယ်လိုက်တယ်ငါဖရားရဲ့အိမ်တော်အတွက်အဖိုးမပေးဘဲငါဘာမှမလုပ်ချင်ဘူးဆိုပြီးတော့သူဟာအာယောနာရဲ့ကောက်နဲ့တလင်းကိုပတ်စံပေးပြီးပြန်ဝယ်လိုက်တယ်အဲ့ဒီအိမ်တော်ဆောက်ဖို့လဲအများကြီးပါဝင်ပလိုက်တယ်ဖရားကဘာလို့သူ့လက်ထဲကိုထည့်ပေးလို့ရတယ်သူ့လက်ထဲမှာရှိတဲ့ဟာတွေဘာကြောင့်မကုန်လဲသူ့မှာအိမ်မက်တွေရှိတယ်သူ့မှာယူပါယုံရှိတယ်အဲ့ဒါဘာလို့ဆိုဖရားသခင်ရဲ့အိမ်တော်ကိုသူစောက်ချင်တယ်မုံဆိုးမောက်ဖျားသခင်ကဒီနေ့အေလီယာကိုအိမ်ကိုစေလွတ်လိုက်တယ်။ဘာကြောင့်လဲဆိုတော့ဖျားကလက်ထဲမှာရှိတဲ့မုံညက်လက်တဆုပ်ကိုဖျားသခင်ကသုံးနှစ်စားလို့ရတယ်ဆိုတော့မြင်စေချင်တယ်။ဒီနေ့တင့်ရဲ့လက်ထဲမှာရှိတဲ့တရက်စာနောက်ဆုံးဆပ်ပါနောက်ဆုံးညစာလေးဟာဒီနေ့သုံးနှစ်မကလို့နှစ်ပေါင်း30မကုန်တဲ့အရာဖြစ်ဒီနေ့ကစပြီးပြောင်းသွားတော့မယ်။မကြခင်မှာပြောင်းသွားတော့မယ်။ဘေးကနေစပြောင်းမယ်ဆိုတော့တင့်ရဲ့စိတ်နှလုံးကနေစပြောင်းမယ်။တင့်အဲ့ဒီမုတ်ကိုတင်ကြည့်တဲ့အမြင်ပြောင်းသွားမယ်အချို့တွေကဟဲ့ငါမှဒါလေးပဲရှိတာဟဲ့ငါမှဒီလောက် ringgit တလောက်လေးပဲရှိတာငါမှ ringgit တလောက်လေးပဲရှိတာအဲ့ဒါငါမိသားစုအတွက်ချွေတာထားရမယ်ငါအိမ်ပြင်ဖို့အတွက်ငါချွေတာထားရမယ်ငါဟိုဟာလေးဝယ်လက်ကိုရင်ငါဟိုဟာလေးဝယ်ဖို့ငါနှစ်ကိုရင်ငါဒါလေးဝယ်ဖို့အတွက်ဟိုတေးသေးလေးဝယ်ဖို့အတွက်အိမ်မက်တွေအရန်သေးလွန်းတဲ့အတွက်ဒါကြီးကမတိုးပွားလောက်ဒါကြီးကမကြီးမားလောက်တင်ဟာဒီနေ့အဲ့ဒီလက်တဆုပ်ကငါဒီနေ့လူနှစ်ပေါင်း၃နှစ်လုံးလုံးအေးလီယာကိုကျွေးလို့ရတဲ့ဟာဖြစ်လာမယ်လို့တင်ဒီနေ့အမြင်နေပြောင်းလဲမယ်ဆိုရင်ဖခင်တင့်လက်ထဲမှာရှိတဲ့ဟာတွေကိုဒီနေ့၃နှစ်မကလို့နှစ်30လည်းမကလို့တင်တယောက်စာစားတာမဟုတ်ဘဲနဲ့တင်သားပါမကဘဲနဲ့တင်ရဲ့မိသားစုတာမကဘဲနဲ့ဖခင်ရဲ့ prophet တွေကိုကျွေးနိုင်ရတဲ့အခွင့်ဖခင်ပေးလိုက်မယ် hallelujah ဒီနေ့ကစပြီးတော့လူတိုင်းရဲ့လက်ထဲမှာရှိတဲ့မုတ်များတိုးပွားလာပါစေလူတိုင်းရဲ့လက်ထဲမှာရှိတဲ့ငွေရေးကြေးများစတင်ပြီးတိုးပွားလာပါစေအမေအဲ့ဒီငွေရေးကြေးတွေကိုတိုးပွားစေတဲ့အဲ့ဒီအရာဟာ mountain moving fame တောင်တွေကိုရွှေ့ချင်တဲ့ယုံကြည်ခြင်းတော့အစတင်ရှိဖို့လိုတယ်။ဘာတောင်မှမရွှေ့ချင်ဘူး။ဘယ်နေရာကမှမပေးချင်ဘူး။ဒီနေ့ဒါကြောင့်မလို့ကျွန်တော်တို့ထဲမှာကစီနဲတဲ့ဝိညာဉ်ရှိရင်ဘယ်တော့မှ mountain moving fame မရနိုင်ဘူး။ဘယ်တော့မှတောင်တွေရွှေ့လို့မရဘူး။ကစီနဲတဲ့စိတ်ဝိညာဉ်ကတောင်တွေရွှေ့လို့ရမှာမဟုတ်ဘူး။တင်းရဲ့အသက်တာမှာ spirit of giving ပေးကမ်းခြင်းစိတ်ဝိညာဉ်ဒီနေ့ဆက်ပြီးတော့လူတိုင်းရဲ့အပေါ်မှာလက်ခံရရှိပါစေလို့ကျွန်တော်ဆုတောင်းပေးတယ်။ hallelujah ပေးကမ်းခြင်းပေးခြင်းဟာဘုရားရဲ့အလိုတော်ဖြစ်တယ်။ကျွန်တော်ဒီမှာကျမ်းစာတစ်ပုဒ်ကိုကြည့်စေချင်တယ်။တမန်တော်ဝိတ္ထုအခန်းကြီး20မှာတမန်တော်ဝိတ္ထုအခန်းကြီး20အခန်းငယ်33ကနေစဖတ်မယ်။အငယ်35အထိ33 35သူရွှေငွေတစားတို့ငါသည်တတ်မှတ်ခြင်းမရှိပြီဤလက်တို့သည်ငါကို၎င်းငါအပေါင်းအဖော်တို့ကို၎င်းလှုပ်ကြွေးပြီဟုသင်တို့သည်ကိုယ်တိုင်သိကြ၏ထို့သောသင်တို့သည်လည်းအလုတ်လှုပ်၍အာနေသောသူတို့အားမဆာရမည်အကြောင်းကို၎င်းအစွန်ကျဲခံခြင်းအရာထက်စွန်ကျဲခြင်းအရာသည်တာ၍မင်္ဂလာရှိသည်ဟုသခင်ယေရှုမိန့်တော်မူသောစကားကို၎င်း
အောင်မေးရမည်ကို၎င်းအရာရာ၌တင်တို့အားငါပြသပြီဟုဒီမှာဒီလိုပြောတယ်အငယ်33မှာဒီလိုပြောတယ်ငါဘယ်သူရဲ့ရှင်ငွေတစားအောင်မှငါမတတ်မှတ်ဘူးဤလက်တို့သည်ငါကို၎င်းငါအပေါင်းဖော်တို့ကို၎င်းလုတ်ကျွေးပြီဟုသင်တို့ဒီကိုယ်တိုင်သိကြ၏ပေါလုကတဲရှင်ချုပ်ခဲ့တယ်အလုတ်လုတ်ခဲ့တယ်ပေါလုကအဲ့အလုတ်လုတ်လို့ရတဲ့ပတ်စံနဲ့သူလဲစားတယ်သူနဲ့အတူတူသာသနာပြုတဲ့သူတွေလည်းသူကျွေးတယ်သူအလုတ်လုတ်တယ်ဒါကြောင့်အလုတ်လုတ်နေတာမကောင်းတာမဟုတ်ပါအလုတ်လုတ်နေတာဂုံယူဖို့ဖြစ်တယ်အလုတ်ရှိတာဂုံယူဖို့အနာဂတ်မှာလည်းဆက်ပြီးအလုတ်တွေတိုးပွားလာဖို့ကောင်းချီးပေးပါလေဟာလေလုယာဒါပေမဲ့အဲ့ဒီအလုတ်ဟာငါကို၎င်းမယ်မဟုတ်ငါအပေါင်းအဖော်လို့၎င်းယောငါလုတ်ကျွေးဒီကိုသင်တို့ကိုယ်တိုင်သိကြတယ်ပေါ်လူလုတ်ကျွေးတယ်အငယ်35ကတိတ်အရေးကြီးတယ်သင်တို့ဒီလဲအလုတ်လုတ်၍သင်တို့ဒီလဲအလုတ်လုတ်၍ကြောင့်အလုတ်လုတ်နေတာမားနေတာမဟုတ်ဘူးအလုတ်နဲ့ပတ်သက်ပြီးစူးစမ်းနေတာမားနေတာမဟုတ်ဘူးအလုတ်နဲ့ပတ်သက်ပြီးတော့စိတ်အားကြီးတာမားနေတာမဟုတ်ဘူးမင်းသင်တို့ဒီလဲအလုတ်လုတ်၍အာနေသောသူတို့ကိုမဆရမိကြောင်းကို၎င်းအာနေတဲ့သူတွေမဆရမယ်ပြီးတဲ့ခါမှာဗာပြောလဲဆိုတော့အစွန့်ကျဲခံခြင်းအရာထက်စွန့်ကျဲခြင်းအရာကတာ၍မင်္ဂလာရှိသည်ဟုသခင်ယေရှုမိန်တော်မူသောစကားယေရှုဘာမိန်လဲအစွန့်ကျဲခံတဲ့အရာထက်ဟောကျွန်တော်တို့ဘုရားမှာတစုံတစ်ခုအစွန့်ကျဲခံရတဲ့အခါကျေးဇူးတော်ချီးမွမ်းဖို့ပဲမဟုတ်တစုံတစ်ခုပေးခွင့်ရတဲ့အခါကျေးဇူးတော်ချီးမွမ်းဖို့အမြဲတမ်းကျွန်တော်တို့ကလက်ခံရတဲ့ဟာကိုကျေးဇူးတော်ချီးမွမ်းနေသေးတယ်ဖြစ်ပေးခွင့်ရတဲ့သူတယောက်ဖြစ်ပြောင်းလဲသွားမှာမဟုတ်ယုံကြည်သူတွေဘဝမှာအမြဲတမ်းအစွန်ကျဲခံရတဲ့အရာပေါ်မှာအမြဲတမ်းဝမ်းမြောက်ပြီးကျေးဇူးတော်ချီးမွမ်းတတ်တယ်စုလဲတောင်းတတ်တယ်ပေးတဲ့သူတွေရှိလာဖို့အမြဲတမ်းစုတောင်းတတ်တယ် No ပေးခွင့်ရလာဖို့ဒီနေ့ပြောင်းလဲရတော့ပေးခွင့်ရဖို့အတွက်ငါစုတောင်းတော့မယ်ဒီနေ့ကိုတော့ကျွန်တော်ဟာအများဆုံးပေးတဲ့သူဖြစ်ချင်တယ်ကိုတော့ကျွန်တော်ဟာပေးကမ်းတော်သူဖြစ်ချင်တယ်ကျွန်တော်တရက်မှာဖျားသခင်ရှိကိုလူတယောက်ဆုတောင်းတယ်ကိုတော့ကျွန်တော်ကောင်းချီးပေးပါအဲ့ဒါလူတယောက်ကတတ်သိခံတယ်အဲ့ဒါဘာတတ်သိခံလဲဆိုတော့ကျွန်တော်တရက်မှာဖျားသခင်ကကားရရနေပြီးတော့အလူငွေအိတ်ကြီးပြစ်ချပေးတယ်ကျွန်တော်ဖျားသခင်ငွေကြီးကြီးနဲ့နမိတ်လက္ခဏာပဲကောင်းချီးပေးတယ်ဒါပေမဲ့ဖျားသခင်ကစကားပြောတယ်ငါမင်းကိုအဲ့ဒီအပြင်ကနေပြီးတော့လက်ခံရရှိတဲ့နမိတ်လက္ခဏာရစေချင်တာမဟုတ်ဘူး။မင်းအဲ့ကားတွေကနေပြစ်ချပေးတဲ့သူမျိုးဖြစ်စေချင်တာ။တင်းအသက်တာမှာလဲဒီဒီရဆပြီးတော့အစွန်ကျဲခံခြင်းအရာထက်မင်္ဂလာရှိတဲ့အရာစွန်ကျဲလိုက်တဲ့အရာမင်္ဂလာရှိတာ။အဲ့ဒီဘဝကိုဒီနေ့ကူးပြောင်းဖို့အတွက်ဘုရားသခင်တင့်ကို Spirit of Giving ပေးကမ်းခြင်းစိတ်ဝိညာဉ်ဒီနေ့ဆပြီးတင်းရဲ့အထက်ထဲမှာဘုရားသခင်ကစပြီးအမြင့်ဆွဲပြီးတော့တင့်ထဲမှာစပြီးအဲ့စိတ်ဝိညာဉ်နဲ့တောက်လောင်လာဖို့ပြည့်စုံလာဖို့ယေရှုရဲ့နာမတော်၌ကောင်းချီးပေးပါလေ။ Hallelujah.ကစင်းနေတဲ့အရာမစွန့်ကြဲခြင်းတဲ့အရာမပေးကမ်းခြင်းတဲ့အရာဟဲ့ဒါလေးကုံဝိုင်းဘယ်လိုလုပ်မလဲအပြဲတန်းကစင်းနေပြီးတော့ငွေရေးကြီးနဲ့ပတ်သက်ပြီးတော့ဘဝရဲ့အနာဂတ်ကိုကြောက်ရွံ့တဲ့ဘဝတွေမှာအသက်မရှင်ဘဲနဲ့ယေရှုပြောခဲ့သလိုပဲပေးတဲ့သူကစွန့်ကြဲတဲ့သူကမင်္ဂလာရှိတဲ့ဘဝကိုဒီနေ့ကူးပြောင်းလာဖို့အတွက်ဘုရားခင်တင့်ကိုကောင်းချီးပေးပါစေ။ဘာကြောင့်တောင်းနေမရွှေ့နိုင်တာလဲ။ပေးရမှာကြောက်လို့။ကုံသွားမှာကြောက်လို့။ဘာကြောင့်တောင်းနေမရွှေ့နိုင်တာလဲ။စွန့်ကြဲရမှာကြောက်လို့အမြဲတမ်းလက်ခံယူတဲ့သူပဲဖြစ်ချင်အမြဲတမ်းဆူတောင်းခဲ့တာဘယ်နေ့ဘာရမလဲလို့ပဲဆူတောင်းခဲ့တာဒီနေ့ဆက်ပြီးဆူတောင်းချက်နဲ့အမြင်ကိုပြောင်းရမယ်အဲ့ဒါပါလို့ဆိုတော့ဘယ်နေ့ဘာပေးရင်ကောင်းမလဲငါဘာပေးမလဲငါဘယ်လောက်အတိုင်းတာချင်ငါပြောင်းလဲပြီးပေးသွားမယ်အဲ့ဆိုဘုရားသခင်တင့်ကိုစပြီးတော့အကြီးအကျယ် breakthrough ပေးလို့ရပြီကောင်းကြီးအကြီးအကျယ်ပေးလို့ရပါဆိုတော့တင့်ရဲ့ဆူတောင်းချက်တွေပြောင်းသွားတယ်တင့်ရဲ့အိမ်မက်တွေပြောင်းသွားတယ်ဒီနေ့ဆက်ပြီးတော့ mountain moving faithတောင်နေကိုရွှေ့တော့တောင်များကိုရွှေ့တော့ယုံကြည်ခြင်းစပြီးရပါစေ။ဒါမဲ့ရွှေ့ခြင်းတဲ့အရာတွေရှိဖို့လိုတယ်။ပေးခြင်းတဲ့နေရာတွေရှိဖို့လိုတယ်။ပေးကမ်းခြင်းတဲ့နေရာတွေရှိဖို့လိုတယ်။စွန့်ကြဲခြင်းတဲ့အရာတွေရှိဖို့လိုတယ်။တီဆောက်ခြင်းတဲ့နေရာတွေရှိဖို့လိုတယ်။ဒီနေ့ကစပြီးအဲ့ဒီဘဝထဲမှာကျင်လည်တော့ကြီးကိုမောင်တော်မြတ်များဖြစ်ဖို့အတွက်ကျွန်တော်မြန်မာနိုင်ငံသားတွေရဲ့အသက်တာမှာအဲ့ဒီအတွေးခေါ်ရလာဖို့အတွက်ယေရှုခရစ်တော်တွင်တင်တဲ့အတွေးခေါ်ရလာဖို့ယေရှုခရစ်တော်၌ရှိသောစိတ်တော်ကိုရရှိလာဖို့အတွက်ယေရှုခရစ်တော်နာမနဲ့သင်တို့အားလုံးပေါ်မှာအဲ့ကောင်းချီးမင်္ဂလာဆေလွတ်ပါလေဟာလေလုယာအစွန်ကျဲခံခြင်းအရာထက်စွန့်ကျဲခြင်းအရာကတာ၍မင်္ဂလာရှိသည်ဟုသခင်ယေရှုပြောခဲ့သောစကားကို၎င်း
Hallelujah. အဲ့ဒီစကားကိုဘယ်တော့မှမမေ့ပါနဲ့။တကယ်မင်္ဂလာရှိတဲ့ဘဝကိုသွားခြင်းနဲ့။တကယ်ကောင်းကြီးနဲ့အသက်ရှင်တဲ့ဘဝကိုသွားခြင်းညင်ကျွန်တော်တို့ကအစွန်ကျဲခံခြင်းတတ်တိတ်ခံချက်တွေထက်စွန်ကျဲခွင့်ရတဲ့တတ်တိတ်ခံချက်တွေဒီနေ့ဆိုင်ဘဝမှာအဲ့ဒါအတွက်ပို့ပြီးဂုဏ်ယူရမယ်။အဲ့ဒီလိုဖြစ်ခြင်းနဲ့သူပြန်ကိုတော့ဒီနေ့ဆိုင်ကိုကျွန်တော်ပေးခြင်းနဲ့။ကိုဒီနေ့ဆိုင်ကိုကျွန်တော်ပါဝင်ခြင်းနဲ့။ကိုဒီနေ့ဆိုင်ကိုကျွန်တော်ကလူတွေကိုတာဝန်ယူခြင်းနဲ့။ဒီနေ့ဆိုင်လူတွေကိုကြွေးခြင်းနဲ့။လူတွေကိုကောင်းကြီးပေးခြင်းနဲ့။ Hallelujah. အဲ့ဒီဘဝကိုဒီနေ့ကူပြောင်းလာခဲ့ပါ။လှမ်းလာခဲ့ပါ။အခြေအနေတွေအကုန်ပြောင်းသွားမယ်။အခြေအနေတွေအကုန်ပြောင်းသွားမယ်။ Hallelujah.ပေါ်လူကသူ့တပည့်တွေအဲ့ဒါကိုတင်ပေးတယ်။တင်းအောင်ဆရာတွေအဲ့ဒါတင်ပေးတယ်။အေးဖတ်မှရှိတဲ့တင်းအောင်ဆရာတွေအဲ့တိုင်းတင်ပေးတယ်။မင်းတို့အမှုတော်ဆောင်ဆိုပြီးမင်းတို့အစွန်ကျဲခံဖို့ယူရင်မင်းတို့မဆောင်နဲ့။မင်းတို့အစွန်ကျဲခံရဖို့ပဲမျောနေတဲ့အမှုတော်ဆောင်မလုပ်နဲ့။ဘယ်နဲ့ဘသူဘာလာလှူမလဲဆိုတာပဲမျောနေတဲ့သူလာမလုပ်နဲ့။ဟာမင်းတို့ပေးခြင်းနဲ့ကောင်းချီးရပေးခွင့်ရတဲ့သူစွန်ကျဲခွင့်ရတဲ့သူဖြစ်မင်းတို့ငါပြောင်းလဲစေချင်တာ။ယေရှုကအဲ့တိုင်းပဲငါ့ကိုတင်ခဲ့တာ။ငါကိုယ်တိုင်လည်းမင်းတို့ပြသခဲ့တယ်။ငါကိုယ်တိုင်လည်းငါကိုယ်တိုင်ရတဲ့ကောင်းချီးနဲ့မင်းတို့လည်းကြွေးတယ်။ငါလည်းစားတယ်။မင်းတို့လည်းငါကြွေးတယ်။အဲ့တိုင်းပဲအနာဂတ်မှာမင်းတို့ဘဝမှာလည်းလူတွေကိုပေးခွင့်ရတော့သူဖြစ်တာမတည့်ရက်ပါလို့ဘုရားကမှားခဲ့တယ်။ဒီနေ့ကစပြီးတော့ Spirit of Giving အသက်တာနဲ့အသက်ရှင်တော်သူများဖြစ်ပါစေ။ဒါကြောင့် Elisha ဘာကြောင့်တောင်းနေရွှေ့နိုင်ခဲ့လဲ။ဘာကြောင့် Elisha ဟာလူအယောက်100ကိုကျွေးနိုင်ခဲ့လဲဆိုတော့သူ့ရဲ့လက်ထဲမှာကအများကြီးရှိတယ်မို့သူ့လက်ထဲမှာရှိတာမုံငင်းစေပဲရှိတာ။သူ့လက်ထဲမှာမုတ်အလေးအလုံး20ပဲရှိတာ။အမေ तू ဟာသူများရှိတာ receive တမားပဲမဟုတ်။ तू ဟာ receiver ပဲမဟုတ်။ तू ဟာ giver ဖြစ်တယ်။ तू ဟာ receiver ပဲမဟုတ်။ तू ဟာအမြဲတမ်းလက်ခံယူနေတဲ့သူပဲမဟုတ်။ तू ဟာအဲ့အလုံး20 तू plan ဘလို့ချလဲဆိုတော့ကိုတော့ကျွန်တော်လူ100ကိုကျွေးခြင်းတယ်။ကျွန်တော်လူ100ကိုကျွေးနိုင်ဖို့မဆပါ။ Gehazi ကိုပြောတယ်။ Gehazi ကပါလာပြောဆိုတော့ကိုတော့တဲ့ကျွန်တော်အဲ့လိုသွားကျွေးလို့ဖြစ်မှမလားတဲ့မဟုတ်ဘူးတဲ့။ပို့လိုက်မယ်တဲ့။ပေးခြင်းတဲ့သူတွေအသက်တာမှာအမြဲတမ်းပို့တာတွေရှိနေလိမ့်မယ်။ပေးခြင်းတဲ့သူတွေအသက်တာမှာအမြဲတမ်းပို့ရှန်တာတွေကိုမြင်ရလိမ့်မယ်။ Hallelujah. အဲကြောင့်ယေရှုကတပည့်တွေပြောတယ်။သွားတယ်ငါတို့ဒီလူ9000ငါတို့ကျွေးရအောင်ကွာ။ဒီလူ9000ခေါင်းဆောင်ကအားရပါနဲ့လာပြောတယ်။အောက်ကသူကကိုတော့ဖြစ်ပါမှာကိုတော့။အဲနဲ့တယောက်ကတော့ယုံကြည်ခြင်းနဲ့သွားရှာတယ်။အများကြီးရလာတယ်။ဘလောက်လဲဆိုတော့9လုံးပဲ။မုံ9လုံးရလာတယ်။9နှစ်ကောင်ပွားသွားလားမပွားသွားလားတော့မသိဘူး။မှတ်တမ်းထဲမှာတော့9နှစ်ကောင်အကြောင်းမပါဘူး။မုံ9လုံးပွားသွားတော့တွေ့ရတယ်။ Hallelujah.မုံ9လုံးနဲ့9နှစ်ကောင်ရဲ့စည်ရင်ကိုမှတ်တမ်းတင်ထားတဲ့တခုမှာတဏှာမှာမုတ်တွေဘလောက်ပွားသွားတယ်ပဲပါ။ငါးရည်အကြောင်းမရေးထားဘူး။အကျိုးပဲ့တွေကိုကောက်သိမ်းတဲ့လူတော့ပါတယ်။ဒါမဲ့အဲ့ထဲမှာငါးအကျိုးပဲ့တွေလားဘာလေးတော့ကျွန်တော်မသိရဘူး။ဒါမဲ့ဖျားတယ်ကအဲ့ဒီမုံ9လုံးကိုပွားလိုက်တဲ့အခါလူရောက်9000ကျွေးလာတာမကပဲ။12000တောင်မှပြန်ပို့နေတယ်ဆိုတော့မြင်ရတယ်။ဒါကြောင့်ဒီနေ့ရစပြီးတော့လူတွေတော်တော်များများကကိုယ့်ရဲ့လစာကိုပဲကြည့်တယ်။ဒါပေမဲ့တောင်တွေကိုရွှေ့ခြင်းနဲ့အိမ်မက်တွေမရှိကြဘူး။လူတွေကိုကြွေးခြင်းနဲ့အိမ်မက်တွေမရှိကြဘူး။လူတွေကိုပေးကမ်းခြင်းနဲ့အိမ်မက်တွေမရှိကြဘူး။လူတွေကိုတောင်းဝင်ယူခြင်းနဲ့အိမ်မက်တွေမရှိကြဘူး။ရွှေ့ခြင်းနဲ့အိမ်မက်တွေဘာမှမရှိတဲ့အတွက်ဖခင်တခင်ကသင်တို့ရဲ့အထဲမှာရှိတဲ့အားတွေကိုသင်တို့ရဲ့လုံနိုင်စွမ်းတွေကိုတိုးချက်ပေးလို့မရအောင်။ယောက်ယေရှုကတေချာသင်ပေးတယ်။မုံညင်းစိတ်ကိုမကြည့်နဲ့။ရွှေ့မဲ့တောင်းကိုပဲကြည့်။မင်းတို့ဘာတွေကိုရွှေ့ခြင်းနေကြလဲ။မင်းတို့အမြဲတမ်းမင်းတို့အိတ်ကတ်ထဲရပတ်စံကိုပဲမင်းတို့ကြည့်မင်းတို့လက်ထဲမှာရှိတာဘလောက်ရှိလဲပဲမင်းတို့အမြဲကြည့်ကြတယ်မင်းတို့မှာဒီနေ့အိမ်မက်တွေမရှိကြဘူးမင်းတို့မှာလှုပ်ချင်တဲ့ယူပါယုံတွေမရှိကြဘူးငါထာဝရဘုရားသည်ကြီးမြတ်တဲ့ဘုရားဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာပြဿနာတွေကိုပဲအမြဲတမ်းအကြီးမပြင်းပါနဲ့ဘုရားသခင်ကဘုရားသခင်ရဲ့စကားလုံးတွေကိုကျွန်တော်သဘောကျတယ်လူသားတွေကပြဿနာတွေကိုကြီးတယ်မြင်တယ်မုံတိုင်းကိုကြောက်ကြတယ်ယေရှုကဘာပြောလဲဆိုတော့ပြဿနာတွေကြီးလားမကြီးလားတော့ငါမသိဘူးတဲ့နှုတ်ကပတ်တော်ကဘုရားသခင်ကဘာပြောလဲဆိုတော့မင်းတို့ရဲ့မြေကြီးကငါရဲ့ခြေတင်ရခုံပဲရှိတယ်တဲ့ပြဿနာကြီးမကြီးတော့သူမသိဘူးမြေကြီးကိုတော့ဘုရားကခြေတင်ရခုံလောက်ပဲရှိတယ်လို့ပြောတယ်အဲ့လိုပြောလို့ဘုရားသခင်ရဲ့ခြေဘဝကအဲ့လောက်ကြီးသလားမဟုတ်ဘူးဘုရားသခင်ရဲ့ site ကိုကျွန်တော်တို့မှန်းလို့မရဘူးဘုရားသခင်ကဘလောက်အရက်မြင့်တယ်လဲဘလောက် site ရှိတယ်ကျွန်တော်မှန်းလို့မရဘူးဘာကြောင့်လဲဆိုတော့ဖျားသခင်အတွက်ကျွန်တော်တို့မှာတချို့တွေကိုဖျားသခင်နဲ့ပတ်သက်ပြီးရှင်းပြရနားမလည်နိုင်ဘူး။ဘာကြောင့်လဲသလား။ဖျားသခင်ဘလောက်ကြီးမြတ်တယ်လဲဆိုတဲ့ဟာကိုတိုင်းပြဖို့ရှင်းပြဖို့အတွက်ဘာသာစကားလောကမှာမရှိသေးဘူး။ဘာအားဖြင့်ပဲနားလည်နိုင်လဲဆိုတော့ဝိညာဉ်တော်အားဖြင့်ပဲကျွန်တော်တို့အထဲထဲမှာဝိညာဉ်တော်ဓာတ်ရိုက်ဖွင့်ပြခြင်းအားဖြင့်ပဲနားလည်နိုင်တယ်။လူရဲ့ဘာသာစကားဖျားဘလောက်ကြီးမြတ်လဲဖျားသခင်ရဲ့ဘလောက်အံ့ဩဖွယ်ဖြစ်တယ်လဲဆိုတာကိုရှင်းပြစရာစကားလုံးမရှိဘူး။
ဒါကြောင့်လောကကြီးမှာဘလို့ပဲ debate လုပ်လို့ဘလို့ပဲစကနိုင်လူလူဘလို့ပဲစကားတွေနဲ့စကလုံးတွေနဲ့ဖရာရဲ့ကြီးမြတ်ကြောင်းကိုရှင်းပြရှင်းပြဖရာသခင်ရဲ့ကြီးမြတ်ခြင်းကိုရှင်းပြเสียဘာသာစကားလောကမှာမထွက်သေးတဲ့အတွက်ကျွန်တော်တို့နားလည်နိုင်တဲ့နီးလန်းတစ်ခုပဲရှိရအဲ့ဒါဝိညာဉ်တော်မဖွင့်ပြရင်ဘလို့မှသဘောမပေါက်နိုင်ဘူးအဲ့ဒါဖရာသခင်ဟာဖရာသခင်ရဲ့ကြီးမြတ်ခြင်းဖြစ်တယ် hallelujah how great is our god hallelujah ဖရာသခင်ရဲ့ကြီးမြတ်ခြင်းဟာရှင်းပြเสียစကားကိုမရှိတာအကြံဥပမာလဲရှာလို့မရဘူးရှင်းပြစရာနီးလန်းလည်းမရှိဘူးတန်ရှင်းသောဝိညာဉ်တော်တပါးတည်းကပဲလောကမှာရှိတဲ့ဘာသာစကားမပါဘဲနဲ့ရှင်းပြလို့ရတယ်ကျွန်တော်လဲယေရှုကိုယုံခဲ့တာဖခင်ရဲ့ကြီးမြတ်ခြင်းကိုနားလည်ခဲ့တာတစုံတယောက်ရဲ့အရှင်းပြတာကောင်းလို့မဟုတ်ဘူးရှင်းပြတာတော်လုံးလို့မဟုတ်ဘူးကျွန်တော်နားလည်ခဲ့တာတန်ရှင်းသောဝိညာဉ်တော်ကျွန်တော်နှလုံးသားကိုပြောင်းလဲစေခဲ့ပြီကျွန်တော်နားလည်စေခဲ့လို့ဖြစ်တယ်ဒီနေ့ကစပြီးနားလည်နိုင်ဖို့မားဆောက်နားလည်နိုင်ဖို့အတွက်ကျွန်တော်ဆုတောင်းပေးပါတယ် hallelujah မဲ့အဲ့ဖခင်သခင်ကဘာပြောနေလဲဆိုလို့ရှိရင်အဲ့ဒီဖခင်သခင်ဟာသင်တို့ကငါနဲ့တူတဲ့သူဖြစ်တယ်။ငါနဲ့တူတဲ့သူကိုဖန်ဆင်းမယ်။အဲ့ငါနဲ့တူတယ်ဆိုတာအရက်အမောင်းတူတာကိုပြောချင်တာလား။ကျွန်တော်တို့လိုမျိုးငါးပေကျော်ကိုပြောချင်တာလား၆ပေကျော်ကိုပြောချင်တာလား။မဟုတ်ဘူး။ငါတို့နဲ့တဏီတဏ္ဍန်နဲ့ဆိုတာဖျားသခင်ကြီးမြတ်တို့ပဲ။ဖျားသခင်အလုတ်လုတ်တို့ပဲ။သင်ကဖျားလိုပဲ operate လုပ်နိုင်တယ်။ဖျားလိုပဲစကားပြောနိုင်တယ်။ဖျားလိုပဲအသက်ရှင်သွားနိုင်တယ်။ဒါကြောင့်ယေရှုကဘာပြောလဲ။ငါ့ကိုယုံကြည်တော်သူဟာငါပြုတော်မူတော့ပြုလိုက်မယ်။ထိုမှုတော့တာ၍ကြီးတော်မူတော့လည်းပြုလိုက်မယ်ဟုပြောတယ်။ hallelujah သင်ဟာကြီးမြတ်တဲ့အလုပ်တွေကိုဘာကြောင့်လုပ်နိုင်လဲဆိုဘုရားသခင်နဲ့တူတော်သူဖြစ်လို့ We are partaker of the divine nature of God ငါတို့ဟာဘုရားသခင်ရဲ့ပဂတိကိုဆက်ဆံခွင့်ရတော်သူဖြစ်တယ်ဘုရားသခင်ရဲ့ပဂတိနဲ့ဆက်ဆံခွင့်ဘုရားရဲ့ nature ဘုရားရဲ့တဘာဝကိုကျွန်တော်တို့ကဆက်ဆံခွင့်ရတော်သူဖြစ်တယ်အဲကြောင့်မလို့သင်နဲ့ကျွန်တော်ဟာဘုရားသခင်ကဲ့သို့သောသူတွေဖြစ်တယ် You are maker maker ရဲ့အတိတ်ပေကဘာလဲဘုရားကဲ့သို့သောသူwho like god ဖခင်ကဲ့သို့တော်သူ hallelujah သင်ဟာဖခင်သခင်ကဲ့သို့တော်သူဖခင်နဲ့ပုံတရံတညီတရံနဲ့ဖန်ဆင်းခြင်းခံရတဲ့လူဒါပေမဲ့အဲ့ဒီလူကအမြဲတမ်းပြဿနာတွေကိုကြီးတယ်လို့မြင်တယ်ဒီနေ့ပြဿနာတွေကြီးတာမဟုတ်ပါဘူးသင်ဟာအဲ့ပြဿနာတွေကြီးတယ်လို့မြင်မှာဖခင်ကသင်အိတ်ကတ်ထဲကို1 million ထည့်ဖို့အတွက် 1 million ကိုသင်ဟာကြီးတယ်လို့မြင်ရင်သင်အိတ်ကတ်ထဲမှာဘလို့မှစမ်းမှာမဟုတ်ဘူးဖခင်သင်လက်ထဲကို1 billion နဲ့လူတွေကိုကောင်းချီးပေးဖို့အတွက်ဘုရားအသင်လက်ထဲကိုထည့်ခြင်းတယ်။ဒါပေမဲ့သင်ရဲ့လက်ထဲကိုထည့်ဖို့ကသင်ရဲ့လက်ဘွားက1 billion လောက်မကြီးရင်သင်လက်ထဲကိုဘုရားထည့်လို့မရဘူး။ဒီနေ့ကစပြီးတော့ကျွန်တော်တို့က1 billion ကိုတိတ်ကြီးတယ်။ဒီတောင်ကြီးကတိတ်ကြီးတယ်ကိုတော့ကျွန်တော်လက်ထဲမှာရှိတာမုံညင်းစေ။ကိုတော့ဒီ1 billion ကတိတ်များလုံးတယ်ကိုတော့ No ဒီနေ့ကစပြီးတော့ငါ1 billion ကို handle လုပ်နိုင်တဲ့သူဖြစ်တယ်။ငါ1 trillion ကို handle လုပ်နိုင်တဲ့သူဖြစ်တယ်။ hallelujah သင်ဟာပြဿနာတွေဟာငါလောက်မကြီးပါဘူးလို့မြင်မှသင်လက်ထဲကိုအဲ့ဒီပြဿနာတွေဟာအဲ့ဒီကောင်းကြီးမင်္ဂလာတွေဟာအဲ့ဒီ million billion နဲ့ချီတဲ့ကောင်းကြီးမင်္ဂလာတွေဟာသင်လက်ထဲကိုဘုရားထည့်ပေးလို့ရမှာ။အမြဲတမ်းကိုတိမ်ငယ်ပြီးကိုအားငယ်ပြီးငါမလုံးနိုင်ဘူးငါမဖြစ်နိုင်ဘူးငါမတက်နိုင်အမြဲတမ်းကက်စီနေပြီးချွေတာပြီးအတ္တတာမှာဘဝမှာကြောက်ရွံ့ပြီးအနာဂတ်အတွက်စိုးရိမ်ပြီးအသက်ရှင်နေပြီးတော့ဘယ်တောင်ကိုမှရွှေ့ကျင်တဲ့ယုံကြည်ခြင်းမရှိဘူးဆိုရင်သင်လက်ထဲမှာဘာမှရောက်လာမှာမဟုတ်ဘူးလို့ပြောပြချင်တယ်ဒီနေ့ကစပြီးတော့ငါတောင်တွေကိုရွှေ့မဲ့သူကငါနည်းနည်းလေးတွေနဲ့ငါကြောက်မနေတော့ဘူးကွာတေးသေးလေးတွေနဲ့ငါကြောက်မနေဘူးငါလူပေါင်းများစွာကောင်းချီးပေးမယ်ကွာလူရောက်တရာကိုကျွေးမယ်ကွာလူရောက်ထောင်ကျွေးတဲ့သူဖြစ်လာမယ်ကွာလူရောက်တောင်ကျွေးတဲ့သူဖြစ်လာမယ်ကွာလူရောက်တောင်အဲ့ဝင်ကလေးဟောတဲ့သူဖြစ်လာမယ်ကွာအေးဝင်လီတရားဟောပွဲတွေမှာပါဝင်တဲ့သူဖြစ်လာမယ်ကွာဖခင်နိုင်ငံတော်အတွက်မျိုးစေ့ကျဲသူဖြစ်လာမယ်ကွာဒါကြောင့်ငါแน่แน่လေးတွေအတွက်ကြောက်မနေတော့ဘူးကွာငါခြေလန်းစလမ်းမယ်ငါแน่แน่လေးတွေနဲ့စလမ်းမယ်တေးသေးလေးတွေနဲ့ငါစလမ်းမယ်တေးသေးလေးတွေမှာတစ္ဆာရှိတဲ့သူဖခင်တကယ်ကြီးတော်မှုတွေကိုအပ်လာလိမ့်မယ်ငါတေးသေးလေးတွေကနေငါစလမ်းမယ်ကွာငါမကြောက်တော့ဘူးကွာဘာဖြစ်လို့လဲဆိုတော့အဲ့ဓာတွေကိုငါကြီးတယ်လို့မြင်နေသေးသည်ဖြင့်ငါဟာအိတ်ထက်သေးနေတဲ့သူဖြစ်နေလိမ့်မယ်ဒါကြောင့်ယေရှုကမုန်တိုင်းလည်းမကြောက်ဘူးမုန်တိုင်းတွေကိုပြောလိုက်တိတ်တိတ်နေကွာနားညီးလို့တပည့်တွေကဓာညင်းနေတာတပည့်တွေကကြောက်နေတာယေရှုကမုန်တိုင်းကိုပြောလိုက်မင်းတို့တိတ်တိတ်နေကွာငါအေးအေးပြတ်တယ်ဟာလေလုယာမုန်တိုင်းကအကုန်တိတ်သွားတယ်မုန်တိုင်းလည်းတိတ်တယ်တပည့်တွေလည်းတိတ်သွားတယ်မုန်တိုင်းမတိတ်တာကယေရှုအေးအေးမပြတ်ဘူးတပည့်တော်တွေမတိတ်တာယေရှုအေးအေးပြတ်သွားတယ်တင့်ရဲ့ပြဿနာတွေကတင့်ကိုအိတ်လို့မရအောင်မလုပ်နိုင်ပါဘူးဒါပေမဲ့တင့်ရဲ့အတွင်းဆုံးနှလုံးသားကကြောက်ရွံ့နေတယ်ဆိုရင်အဲ့ဒီကြောက်ရွံ့ခြင်းကသင်ကိုအိတ်မပျော်စေဘူး။အဲကြောင့်တပည့်တွေကမုန်တိုင်းကယေရှုကို
မနှိုးနိုင်ဘူးတပည့်တွေပဲနှိုးနိုင်တာတပည့်တွေကကြောက်နေတာယေရှုကဘာလို့ကြောက်ရတာလဲဘာကြောင့်စိုးငြိမ်ရတာလဲမုန်တိုင်းကြောင့်ယေရှုအေးမပြတ်ဘူးဒီနေ့သင်ဟာပြဿနာကြောင့်အေးပြတ်နေတာမဟုတ်ဘူးအကျွေးကြောင့်အေးပြတ်နေတာမဟုတ်ဘူးအထဲမှာရှိတဲ့စိုးငြိမ်ခြင်းနဲ့ကြောက်ရွံ့ခြင်းကြောင့်အေးပြတ်နေတာဒီနေ့ဆက်ပြီးတော့ပြဿနာတွေဟာငါလောက်မကြည့်ဘူးကွာငါပူကြည့်တယ်ငါဘုရားသခင်ဟာဒီမြေကြီးကငါခြေတင်ခုံရလောက်ပဲရှိတယ်လို့ပြောရင်ငါဘုရားသခင်ဟာဘောင်ခတ်လို့မရဘူးဆိုရင်ငါဘုရားသခင်ရဲ့ကြီးမြတ်ခြင်းကိုပေါ်ပြစရာစကလုံးတော့မရှိဘူးဆိုရင်ငါဘာကြောင့်အဲ့ပြဿနာတွေထက်သွားသေးနေရလဲယေရှုကမင်းတို့ရဲ့မုံငင်းစိတ်တွေကတောင်ကိုရွှေ့ပါလို့ပြောထားရဲ့ဒါနဲ့ငါတို့ကဘာလို့တောင်တွေကိုရွှေ့ဖို့ကြောက်နေရလဲဒီနေ့1 million လား 1 billion လားတင်ရဲ့လက်ထဲကိုလာဖို့ခတ်နေတဲ့ပြဿနာတင်ရဲ့လက်ပွားဟာ1 billion လောက်မကြီးလို့ဖြစ်တယ်ဒီကျန်းစာဥကိုကျွန်တော်ကင်လို့ရတာဒီကျန်းစာဥကိုကင်နိုင်တဲ့ကျွန်တော်ရဲ့လက်ရှိလို့ဖြစ်တယ်ဟာဒါကြီးကအလေးကြီးပဲကွာကျွန်တော်မတည်နိုင်ဘူးဗျာကျွန်တော်ပြစ်ချလိုက်မယ်ဆိုရင်ကျွန်တော်ကင်ခွင့်ရမှာမဟုတ်ဘုရားသခင်ဒီနေ့1 billion ထက်တင်ရဲ့လက်ကိုပိုကြီးစေခြင်း ਨੇ တင်ရွှေ့မဲ့တောင်ထက်တင်ရဲ့မုံငင်းစေဟာအဲ့တောင်ကိုရွှေ့နိုင်တဲ့မုံငင်းစေဖြစ်တယ်ဆိုတာကိုမြင်စေခြင်း ਨੇ ကြောင့်တင်လက်ထဲမှာရှိတဲ့အရေးချင်းနဲ့တင်ဟာဖျားနဲ့တူတော်သူဖြစ်တဲ့အတွက်တင်ဟာဒီတောင်တွေကိုကင်တွယ်နိုင်တော်သူဖြည့်ရှင်းနိုင်တော်သူလုံနိုင်တော်သူဖြစ်တယ်ဆိုတာကိုဘုရားသခင်ဒီနေ့အစပြီးဖွင့်ပြပါစေလို့ကျွန်တော်အရောက်တိုင်းပေါ်မှာအားပေးခြင်း ਨੇယေရှုပေ sorry မောရှေနဲ့ဘုရားသခင်နဲ့တွေ့တဲ့အချိန်မှာမောရှေကဘုရားကိုမေးတယ်ကိုရောတဲ့နာမည်လေးချက်ပြောပါဦးကိုရောကျောင်းနာမည်လေးပြောလေကိုရောကိုကဘာတူလဲကိုကနာမည်ပြောပါအောင်ကျွန်တော်မှတ်လိုက်မလို့ခဏနေကျွန်တော်တွေ့ရင်ကျွန်တော်နည်းနည်းရှင်းပြမှာဟိုမှာဖာရောကမေးမှာဟိုမှာကျွန်တော်အားလုံးကမေးမှာမင်းနဲ့တွေ့ခဲ့သူကဘာတူလဲလို့ကျွန်တော်ဖြေရမယ်ဆိုကျွန်တော်ဘာသွားဖြေရမလဲကိုရောနာမည်လေးပြောပါငါနာမည်ကငါဖြစ်တဲ့အတိုင်းငါဖြစ်တယ်ဟာကိုယ်တော့ဘာလဲကျွန်တော်ကသိချင်တာနာမည်သိချင်တာဖျားသခင်ကပြန်ဖြစ်တယ် I am the I am No No Please tell me your name ငါနာမည်ငါပေါ်ပြလို့မရဘာကြောင့်လဲဆိုတော့ငါရဲ့ဖြစ်ချင်းကိုပေါ်ညွှန်းနိုင်တဲ့နာမည်မင်းတို့လောကမှာရှိတဲ့လူတွေမှာဘာသာစကားမရှိဘူးငါရဲ့ကြီးမြတ်ချင်းကိုပေါ်ပြနိုင်တဲ့စကားလုံးမှာမရှိတာကြောင့်ငါနာမည်ကိုငါဘယ်လိုရှင်းပြမလဲငါနာမည်ကယေဟောဗာဂျေရယ်လည်းမဟုတ်ဘူးငါနာမည်ကယေဟောဗာရာဖာလည်းမဟုတ်ဘူးငါယေဟောဗာရာဖာလို့ပြောရင်မင်းကငါ့ကိုဆရာဝန်လို့မြင်ပါမင်းကငါ့ကိုယေဟောဗာဂျေရယ်လို့ပြောရင်ငါ့ကိုမင်းက NGO လို့ထင်ပါငါကူညီရေးအဖွဲ့ကထောက်ပံ့တဲ့အဖွဲ့ကလည်းမဟုတ်ဘူးငါဆေးရုံကလည်းမဟုတ်ဘူးငါဆရာဝန်တယောက်လည်းမဟုတ်ဘူးငါဟာငါဖြစ်တဲ့အတိုင်းငါဖြစ်တယ်ဆိုတော့ငါကိုဆေးကမ်းမှလည်းကန့်တတ်လို့မရဘူးငါကိုယနေ့ NGO အဖွဲ့အစည်းမှလည်းကန့်တတ်ထားလို့မရဘူး UNHCR မှလည်းကန့်တတ်ထားလို့မရဘူးငါဟာငါဖြစ်တဲ့အတိုင်းငါဖြစ်တယ်ဆိုတဲ့အတိုင်းငါဟာဘောင်ခတ်လို့မရဘူးငါဘသူဖြစ်တယ်ဆိုတာကိုစကားလုံးနေနဲ့ဖော်ပြလို့မရဘူးငါအဲ့ဒီမင်းတို့ပြောနေတဲ့စကားလုံးနေတဲ့ကြီးမားတဲ့ဘုရားသခင်ဖြစ်တယ် hallelujah ငါဟာမင်းတို့ရဲ့အနာကိုလည်းပျောက်ကင်းပေးနိုင်တယ်လို့မင်းတို့ရဲ့လိုအပ်သမျှကိုလည်းထောက်ပံ့ပေးနိုင်တဲ့အရှင်ဖြစ်တယ်။ hallelujah hallelujah ဒါကြောင့်ဘုရားသူ့နာမည်ကိုမပြောပြအောင်။ဘာကြောင့်မပြောရတာလဲ။နာမည်မှာဘသူဖြစ်တယ်ဆိုတော့ဂုံကိုဖော်ညွှန်းတဲ့အတိတ်ပဲဒီအများကြီးပါတယ်။မဖျားကအဲ့ဒီအတိတ်ပဲက तू ဘသူဖြစ်တယ်ဆိုတာကိုကန့်တတ်လိုက်မှဆိုလို့ तू ကအကန့်တတ်မခံငါဖြစ်တဲ့တိုင်းငါဖြစ်တာငါပဲနာမည်ပါလဲငါပဲဟာလေလုယာဒီနေ့ကစပြီးတော့ဘဝကိုဘောင်နေတဲ့မှာအသက်ရှင်နေညီကိုမောင်တို့မတွေတောင်နေကိုရွှေ့ဖို့အတွက်ကြောက်နေတဲ့ညီကိုမောင်တို့မတွေလက်ထဲမှာဘာမှမရှိဘူးလို့ကိုကိုကိုတိမ်ငယ်ပြီးမြင်နေတဲ့ညီကိုမောင်တို့မတွေကိုကိုကိုအမြဲတမ်းသေးတယ်မုံငင်းစိတ်လောက်လေးပဲရှိတယ်လို့သေးတယ်လို့မြင်နေတဲ့သူများအဲ့ဒီမုံငင်းစိတ်ဟာတောင်နေကိုရွှေ့လို့ရတယ်ဆိုတဲ့အမြင်ကိုဒီနေ့ကစပြီးတော့ရသွားပါစေလို့ဒီနေ့ကစပြီးတောင်နေကိုရွှေ့မဲ့ယုံကြည်ခြင်းတွေစရလာပါစေမြောက်များစွာသောအရာတွေကိုတာဝန်ယူခြင်းနဲ့နှလုံးသားတွေစရလာပါစေကျွန်တော်နောက်ဆုံးကျမ်းစာတစ်ပိုက်ကိုကျွန်တော်ဖတ်ချင်တယ်ယောရှုမှတ်စာအခန်းကြီး14မှာယောရှုမှတ်စာအခန်းကြီး14မှာအခန်းငယ်17မှာတို့ရတွင်မောရှေစေလိုသောနေ့၌ခွန်အားရှိတဲ့ကဲ့သို့ယနေ့၌ရှိပါ၏ထိုအခါထွက်ဝင်ခြင်းအမှုစစ်တိုက်ခြင်းအမှုဆောင်ရွက်ခြင်းကတက်ဆွမ်းနိုင်တဲ့ကဲ့သို့ယခုလည်းတက်ဆွမ်းနိုင်ပါ၏တို့
တော့ပြည့်၍ထိုနေ၌ထာဝရဘုရားမိန်တော်မူသောဤတောင်ကိုကျွန်ုပ်အားပေးပါ Mountain Moving Faith တောင်များကိုရွှေ့နိုင်သောယုံကြည်ခြင်းဘလို့လူတွေပဲရွှေ့ခွင့်ရတယ်လှုပ်ချင်တဲ့သူတွေပဲရွှေ့ခွင့်ရမယ်အဲ့တောင်ကိုကျွန်တော်ပေးပါဤတောင်ပေါ်မှာအာနကလူရှိချောင်းကို၎င်းအဲ့တောင်မှာဘာမှမရှိတာမဟုတ်ဘူးအဲ့တောင်ကိုမင်းယူမယ်ဆိုအဲ့တောင်မှာအနေရည်တွေရှိတယ်အဲ့တောင်မှာအာနကစစ်သားတွေရှိတယ်အာနကလူတွေရှိတယ်ရိုးရိုးလူတွေမဟုတ်ဘူးယူယူတဲတဲလေးတွေမဟုတ်ဘူးအာနကဂျိုင်းယန်တွေရှိတာမဲအဲ့ဒီအာနကလူတွေရှိချောင်းကို၎င်းကြီးမားခိုင်ခန့်သောမျိုးတို့နဲ့ပြည်စုံချောင်းကို၎င်းထိုနေ့၌ကျွန်ုပ်တို့ကြားသိရပါအဲ့ဒါကြောင့်ကျွန်တော်ပို့ကြိုက်တာကျွန်တော်ကြားပြီးသားပါတို့ရာတွင်ထာဝရဘုရားသည်အကျွန်ုပ်နဲ့အတူရှိတော်မူလေမိန်တော်မူသည့်အတိုင်းအမိန်တော်ရှိသည့်အတိုင်းထိုသူတို့ကိုနှင်ထုတ်ခြင်းကအကျွန်ုပ်တက်ဆွမ်းနိုင်ပါသည်ဟုလျှောက်ဆို၏ prophecy ကအရင်တည်းကရှိပြီးသားမင်းတို့အဲ့ဒီကတိတော်မျိုးရမယ်လို့ကတိတော်ရှိပြီးသားဒါပေမဲ့အဲ့တောင်ကိုဘယ်သူမှမတိုက်ခဲကြအောင်အဲ့တောင်ကိုလူတွေကကြောက်တယ်အဲ့အချိန်မှာကာလကပြောတယ်ကျွန်တော်အသက်တော်ကြီးပြီကျွန်တော်85နှစ်တယ်ဒါပေမဲ့ကျွန်တော်လွန်ခဲ့တဲ့45နှစ်ခရေကကျွန်တော်မှအဲလွန်ခဲ့တဲ့45နှစ်ခရေကဒီနိုင်ငံကိုလာစူးစမ်းခရေကကျွန်တော်ပါတယ် The show 12ရောက်တဲ့မှာကျွန်တော်ပါခဲ့တယ်အဲ့ spine 12ရောက်တဲ့မှာလည်း positive စကလုံးနေနဲ့ပြန်လာတာကျွန်တော်ပဲဒီပြည်ကိုသိမ့်မယ်လို့ပြောတယ်ကျွန်တော်ပဲရတယ်လို့ပြောတာကျွန်တော်ပဲအဲ့ပြည်ကိုရမယ်ဘုရားသခင်ပေးမယ်ပြည်ဟာကောင်းတယ်နိုင်မယ်လို့ကျွန်တော်ယုံခဲ့တာလွန်ခဲ့တဲ့45နှစ်ခရေကယုံခဲ့တာဒါပေမဲ့ဒီနေ့45နှစ်ထက်ကြာသွားပြီအသက်85နှစ်အရွယ်မှာလဲတိုက်ရင်နိုင်မယ်လို့ယုံပြီးသားပဲသူပြောတော့လဲဆိုတော့အဲ့ဒီလူတွေကိုကျွန်တော်နှင်ထုတ်နိုင်တယ်အဲ့ဒီအငယ်73မှာထို့အခါယောရှုဒီကောင်းကြီးပေးဟာလာပြီကောင်းကြီးပေးတယ်ဟေဗျုံပြည်ကိုလဲရေဖုနာဤသားကာလတ်အမွေခံစရာဖို့အပ်ပေး၏ယောရှုဟာကောင်းချီးပေးလို့ရတယ်အမွေပေးလို့ရတယ်ဘာကြောင့်လဲဆိုတော့ထတ်လုတ်ချင်သေးလို့ဒီနေ့ကစပြီးတော့နှုတ်ကပတ်တော်နားထောင်တဲ့ညီကိုမောင်နှမများဘာကြောင့်ကျွန်တော်တို့ငွေရေးကြေးရေး breach မရတာလဲဘာကြောင့်ဘဝမှာကိုမိသားစုစားဖို့တောင်မလောက်ရတာလဲကိုမိသားစုအများကြီးတောင်မဟုတ်တယောက်နှစ်ယောက်လေးစားဖို့တောင်မလောက်ကြအောင်တချို့ဆိုရင်ကိုတယောက်စားအတွက်တောင်မလောက်လို့သူများရှိရာချီးရတယ်ကိုတယောက်စားအတွက်တောင်မလောက်ကိုအိမ်လာကတောင်ကိုမလောက်ဘူးသူများအိမ်လာကမပြောနဲ့လူများစွာတောင်ဝင်ယူဖို့မပြောနဲ့ကိုဘဝမှာမလုံမလောက်နဲ့နေရတဲ့အတ္တတာသည်အမြဲတမ်းကိုကြီးလိုက်တိုင်းအားငယ်ပြီးအထင်သေးတယ်ကိုအောင်မြင်တဲ့သူတယောက်လို့မမှတ်ထားဘူးကိုအမြဲတမ်းငါမုံညင်းစေဒါပေမဲ့ယေရှုကဒီနေ့အဲ့ဒီမုံညင်းစေတွေကိုစကားပြောနေတယ်ဟေးမုံညင်းစေတွေတောင်တွေကိုရွှေ့တော့ဒီနေ့ဆားပြီးတော့တောင်တွေကိုဆရွှေ့ဖို့အတွက်ယူပါယုံနေတဲ့အိမ်မက်တွေဆရပါစေခြေလမ်းတွေဆလမ်းတော်သူများဖြစ်ပါစေ Spirit of Giving ပေးကမ်းတဲ့စိတ်ဝိညာဉ်များဆရပါစေယေရှုခရစ်တော်ရဲ့နာမတော်၌သူအားလုံးပေါ်မှာကျွန်တော်ကောင်းချီးပေးပါတယ်ဒီနေ့ခဏလောက်အတူတူကဆုတောင်းရအောင် Hallelujah Shakaba Raba Hasanda Raba Kashika Baraba Sanda Raba Ya Lakaba Raba Santa Laba Ko Shakara Ba Sanda Raba Barianda Ba Kashala Ba Ya Ikala Ba Santa Laba Ya ဘုရားရှင်ကိုတော့တောင်တွေကိုရွှေ့တဲ့ယုံကြည်ခြင်းကိုသူတို့ပေးပြီးဖြစ်လို့ယေရှုတင်တယ်တောင်တွေကိုရွှေ့မဲ့ Revelation ရှင်ဖွင့်ပြချက်ကိုပေးပြီဖြစ်လို့ယေရှုတင်းနဲ့ဖခင်အသင်းကိုဒီနေ့ယုံကြည်ခြင်းပဲပေးတာပေါ့တောင်တွေကိုရွှေ့မဲ့ဖွင့်ပြချက်ကိုဖခင်ပေးလိုက်တာယေရှုနာမနဲ့ကောင်းချီးပေးတယ်ဒီနေ့ကစပြီးအစင်တိုင်းတိုးတက်ကြီးထွားလာဖို့အတွက်ကောင်းချီးပေးတယ်ဒီနေ့တို့အရင်တုန်းကရွှေ့တဲ့တောင်ဟာဒီနေ့သေးငယ်နေဒီနေ့တို့ရွှေ့မဲ့တောင်ဟာကြီးမားလာဖို့ကောင်းချီးပေးတယ်ဒီနေ့တချို့တွေကိုယ်အိမ်အတွင်းပြဿနာနဲ့ပဲအလုံးရှုံနေသူတွေကဒီနေ့အခြားသောပြဿနာတွေအတွက်တိုက်ပွဲဝင်နေသူတွေဖြစ်လာဖို့ယေရှုနာမနဲ့ကောင်းချီးပေးတယ်ခြေလမ်းအသစ်တွေနဲ့ next level ကိုတက်တန်းလာတဲ့လူတွေဖြစ်လာဖို့ယေရှုနာမနဲ့ကောင်းချီးပေးတယ်ရှာခါဘာရာဘာဟာဆန္ဒရာဘာယဖခင်ဘိသိက်ပါဘိသိက်ပါယေရှုနာမနဲ့ကောင်းချီးပေးတယ်ခြေလမ်းအစ်တွေကိုလှမ်းလာစေပါတို့တို့လက်ထဲမှာရှိတဲ့မုတ်အလုံး20အတွက်လူရောက်တရာကိုကျွေးဖို့အတွက်ယူပါယုံရှိလာစေပါတို့တို့လက်ထဲမှာရှိတဲ့မုတ်5လုံးနဲ့လူ9000ကိုကျွေးဖို့အတွက်ယူပါယုံရှိလာစေဖို့ယေရှုနာမနဲ့ကောင်းချီးပေးပါတယ်ပေးခွင့်ရတဲ့ခွန်အားတွေရလာမယ်ပေးခွင့်ရတဲ့ဘိသိက်ခြင်းရလာမယ်ယေရှုခရစ်တော်နာမနဲ့ကောင်းချီးပေးလျက်ယူပါယုံနေစရလာဖို့ကောင်းချီးပေးရင်သခင်ယေရှုနာမ၌ကောင်းချီးပေးလျက်စက္ကန့်အနှံလျက်ဆုတောင်းပါ၏အဖာအာမင်အာမင်အာမင်ဟာလေလုယာအရောက်တိုင်းပေါ်မှာဖခင်သခင်ဟာတောင်တွေကိုရွှေ့တဲ့ခွန်အားပေးပါစေ။အာမင်။ဖျားကောင်းကြီးပေးပါစေ။